ဂျာကလာပညာရေးပေါ့နော်အခုဒီအရှိမပါပေါ့နော်ဂျာကလာပညာရေးအကြောင်းနေမှာတချို့ဖြစ်သွားတဲ့ပြဿနာလေးရှိတယ်ပေါ့ကျွန်တော်သိသလောက်ဆိုရင် Gang for You လို့မျိုးပြီးတော့ FOIM လို့လိုမျိုးပေါ့နော်အဲဖြစ်သွားတဲ့ပြဿနာရှိအဲ့ဒီပုံမှာတချို့ကျောင်းသားတွေကလည်းဟို online ကနေစာတင်ဖို့အတွက်မဝင်ရဲတော့တာမျိုးရှိတယ်ပေါ့နော်ကျောင်းနေရဲ့ပြဿနာကြောင့်တော့၎င်းဒီစစ်ကောင်စီဘက်ကဒီလိုကျောင်းတွေကိုရွေချက်ရှိရှိပေါ့နော်ဒုက္ခပေးဖို့အတွက်ကျောင်းသားတွေကိုကြောက်လန့်သွားအောင်လို့တမင်ရည်ရွယ်ပြီးတော့လုပ်ခဲ့တဲ့အရာတွေရှိရပါတော့အဲ့ဒီအရာတွေကရောဒီဂျာကာလာပညာရေးသင်ယူမဲ့ကျောင်းသားတွေပေါ့ဘလို့ impact တွေရှိနိုင်လဲပေါ့အဲကြောက်တဲ့လူကတော့ကြောက်ပါပဲရှင်းရှင်းလေးပဲပေါ့ကြောက်တဲ့လူကတော့ကြောက်ပါပဲအဲကြောက်ပြီးတော့ဘာမှမလုပ်ပဲနေမလားကြောက်ကြောက်နဲ့ပဲဆက်လုပ်မလားဒါပဲကိုလိုရွေးရတာပဲပေါ့နော်ကြောက်တာတော့ကိုကြောက်ကြပါပဲပေါ့နော်အဲ့ဒါမျိုးအဲ့ဒါပဲကြောက်ကြောက်နဲ့ပဲဆက်လုပ်မလားဆိုတာကိုစဉ်းစားပါပေါ့အဲ့တော့ခုနကကျောင်းနှစ်ကျောင်းပဲဖြစ်ဖြစ်ပေါ့ဒီဂျာကာလာကျောင်းတွေပါဖြစ်တဲ့ပြဿနာအများသောဖြစ်နှစ်ခုပဲရှိတယ်တကူကလုံချုံကြီးပေါက်တာပေါ့နော်အခုအချက်လက်တွေပေါက်သွားတယ်ပညာပညာဆိုရဲကိစ္စအဲ့တော့အဲ့လိုမပေါက်အောင်အဲ့ချက်တဲ့လူတိတ်မကောက်တဲ့အကြောင်းတွေရွေးတက်ပေါ့ရှင်းရှင်းလေးပဲအဲ့ဒါတွေပေးကြမလို့တဲ့အကြောင်းတွေရှိတာပဲဟိုအကြောင်းတွေလည်းပါလေအဲ့ဒါမျိုးတွေကိုရွေးတက်အဲ့ဒါဆိုရင်ဟိုပေါက်သွားရင်တော့မှကိုယ်မှန်းမသိနိုင်ပြောချင်တာလေအဲ့ဒါအဲ့တော့ဆိုလိုချင်တာကွာအဖေနာမည်ကိုယ်နာမည်အရင်ပေးကြမလို့ဘူးဟုတ်ပါနော်အဲတို့မှတ်ပုံတွေနေပါပေးကြမလို့ဘူးနေရာလိပ်စာပေးကြမလို့ဘူးဖုန်းနံပါတ်ပေးကြမလို့ဘူးတချို့အကြောင်းတွေဆက်စားခြင်းတော့ဖုန်းနံပါတ်တွေနဲ့ run လာအခုလို့ဆိုလုံးဝမကြိုက်အန်ရယ်တိတ်များလို့ ਨੇ အဲ့လို Telegram တို့ Gmail တို့နဲ့သွားလိုက်တယ် Telegram လည်းဖုန်းနံပါတ်ဖြောက်ထားမယ်ဆိုရင်ဒါကဟိုပေါက်သွားလဲဘာမှပြဿနာမရှိဘူးပေါ့နော်ပြီးကိုယ်နာမည်ရောကိုယ့်အဖေနာမည်ရောတချို့ကလည်းရှိတယ်ဒါနဲ့ပြန်ပြီးတော့ဘာလို့လဲဆိုတာထောက်ဘူးပေါ့နော်မလို့အဲ့နှစ်ခုလုံးလည်းကိုယ်ကကိုယ့်နာမည်တွေပေးလဲရတာပဲဟုတ်နော်ကိုယ့်နာမည်ကိုလည်းနာမည်ဝတ်တစ်ခုပေးကိုယ့်အဖေနာမည်ကိုလည်းနာမည်ဝတ်တစ်ခုပေးအဲ့အဲ့ဒါနဲ့တိုက်ပြီးတော့ဒီလိုကဒါပါဆိုနောက်ကျရင်လက်မှတ်တွေပါပြန်ထုတ်ပေးပေးလို့ရတာပဲဆိုလိုချင်တာကတော့တကယ်လုံခြုံရေးကိုတကယ်တေချာလေးဟိုလုပ်ချင်တယ်ဆိုလုပ်လို့ရတဲ့အပိုင်းတွေရှိပါတယ်လုံခြုံရေးခက်ခဲတာအရှင်းပြောရင်တော့တက်တဲ့လူဘက်ကတည်းကဆိုင်စီစဉ်ပေးရတဲ့လူတွေကခက်တယ်အဲ့ဒါစီစဉ်ပေးရတဲ့လူတွေကလုံးဝအခမဲ့ run နဲ့ကြောင်းဆိုရင်တော့ပြဿနာမရှိဘူးလုံးဝအခမဲ့ run တာမဟုတ်ဘဲနဲ့ထိုက်တဲ့လောက်ပုံနော်အာပြောမယ်ဆိုရင်ငွေချင်းနည်းနည်းပါးပါးကောက်ခံနေဆိုတဲ့ကြောင်းနေမှာကအဲ့ ban ကောက်ကိုလိုက်ခံရမှာအဲ့ဒါသူတို့မှာရှောင်နေရမရှိဘူးအဲ့ ban ကောက်ပိတ်ခံရမယ်အ ਨੇ ဆုံးလုံးဝ ban ကောက်ကင်ထားရအိမ်ရောက်လာမှာကိုကအဲ့ဒါအဲ့တော့တကယ်တော့ကြောင်းဘက်ကပို့ပြီးတော့စွန့်စားပေးရတာအဲ့ဒါမျိုးအဲ့တော့ဒါပေမဲ့အဲ့ဒါတော့မှကြောင်းနေရလှုပ်ရှားရှိတာလှုပ်နေသေးတယ်ကွာဆရာဆရာမတွေကြောင်းစီစဉ်တွေတက်တိမွေပြီးလှုပ်နေသေးတယ်တက်တဲ့လူဘက်ကအဲ့လောက်တော့တက်တိမရှိဘူးလားလို့ပဲကိုကတော့မေးပါပဲတက်ချင်တယ်ဆိုရင်ပြောရနော်မတက်ချင်လို့ဆိုရင်တော့လည်းမတက်နိုင်ဘူးကွာနော်တက်ချင်တယ်ဆိုအဲ့လောက်တော့တက်တိမွေရမယ်နောက်တစ်ခုကလိုအပ်တဲ့အသိပညာတော့ဟိုပါဖြစ်ရမယ်ပြောမယ်ဆိုတတိယပဲပြောရရင်တော့ဤပညာလုံးကျိုးရေးနဲ့ပတ်သက်တဲ့ဘောဓုတာတော့ရှိရမယ်မရှိရင်ရှိအောင်လုပ်အဲ့ဒါလည်းစင်ကြာပေးလို့ကျွန်တော်တို့မသိလို့ပါလို့ပါဘာမှမသိသိအောင်လုပ်ရှင်းရှင်းလေးပဲဟိုလူငယ်ဆိုရင်ကိုပြောတယ်လူငယ်ဆိုရင်ကျန်တာမပြောနဲ့မိုဘိုင်းလေကျန်လို့ပါလို့စော်နီးကိုဘယ်သူကအစားအဆုံးတင်ပေးကိုကပဲရှောက်စော်ရင်လည်းသူကတက်သွားတာပဲဟုတ်တယ်ဗျ TikTok တုံးနေဘယ်သူတင်ပေးလို့လဲဒီကနေ့ရှောက်ကလေးရင်တက်သွားတာပဲဟုတ်တယ်ဗျအဲ့တော့ဟိုမလုပ်တက်လို့ပါဆိုတာမျိုးတော့တင်ကြတော့လာမသိနဲ့အခုကတိတ်တော့လက်မခံဒါမျိုးမလုပ်တဲ့ရင်လုပ်တက်အောင်လေးလာပဲအာလူကြီးဆိုရင်နည်းနည်းလေးဟိုပါဖြစ်တယ်ဒါပေမဲ့လူကြီးဆိုလည်းကိုကတော့တိတ်တော့အယုံကြည်မရှိပါဘူးဟိုပြင်းလို့ပဲဟိုဖြစ်ကြများတာပေါ့နော်တကယ်တကယ်လေးလာရင်တော့ဟိုဘယ်အားမှဟိုပြောမှကျွန်တော် rocket တိဆောက်ခိုင်းနေမှာမဟုတ်တာပေါ့အဲ့လောက်ကြီးခက်ခဲတဲ့ဟာတွေမဟုတ်ပါဘူးတေချာလေးလာမယ်ဆိုတော့ရတဲ့ဟာတွေပဲဒါကတော့ဟိုလုံခြုံရေးရှုထောင့်အောင်ပို့ပြောတာပေါ့နော်အဲ့ဒါမျိုးအဲတစ်ဖက်ကခုနလိုပေါ့နော်အာလုံခြုံရေးရှုထောင့်အပြင်အာငွေကြေးအလွှဲသုံးစားလုပ်တဲ့ကိစ္စတွေပေါ့နော်အဲခုနလို FOIM လို့ပါလို့ဆိုအဓိကဒါနဲ့နာမည်စပြတ်တာပေါ့နော်အဲ့ဒါကတော့ကွင်လင်းပြောရင်တော့ဆုံးဖြူကတော့ရှိတတ်တာပဲအဲဆုံးဖြူရှိလို့ဆိုပြီးတော့ပဲဒီ level တစ်ခုလုံးကိုအာစိတ်ပြတ်ပါတယ်ဆိုတာမျိုးရောချလို့တော့အဆင်မပြေဘူးလို့တော့ထင်တာပဲအဲ့ဒါမျိုးနော်အဲ့တော့စွမ်းစံတဲ့ကြက်ချီးရောရင်ကွာကြက်အဲ့ကြက်ချီးကိုဖယ်ပေါ့နော်အဲ့လိုမျိုးပဲနဲ့စံတအိတ်လုံးလွတ်ပြစ်လိုက်တယ်ဆိုတာမျိုးတော့လုတ်เสียမလို့ဘူးလေအဲ့တော့အဲ့လိုပုံစံပဲအကိုတို့ကတော့ဟိုစဉ်းစားစီစဉ်နေဘယ်နဲ့ပတ်မှမဆိုပေါ့မကောင်းတဲ့လူဆိုတာပါလာတတ်တာပဲအဲတချို့ဆိုလည်းအစားတော့အကောင်းတယ်ဒါပေမဲ့နောက်တော့မှဖောက်ပြန်သွားတယ်ဒါကြီးလေးရှိတတ်တာအဲ့တော့အဲ့ချိန်မှာဟိုကိုကကိုလိုတာကိုကိုယူပေါ့ဒါပါပဲအဲ့ဒါအဓိကအဲ့လိုအကြောင်းတွေတက်တယ်ဆိုတာရှင်းတယ်လေအဲ့အကြောင်းကိုတက်ရှင်လို့တက်တာမှာမဟုတ်တာအကိုအမြင်ပြောတာနော်ဘယ်သူမှ FOIM ကိုတက်ရှင်လို့လို့ပါဆိုပြီးရှိလဲရှိမှာပေါ့နော်ရှိလဲကိုကပွင့်လေးပဲစောက်ပေါ်လို့ပဲပြောတာဟိုကိုရိုင်းရိုင်းပဲပြောတာပေါ့ဘာကြောအရင်ကြီးကောင်းရအောင်ကွာဟိုတောင်းထောင်တဲ့လူကခြာတိတ်ဟောင်းမင်းကလည်းခုမှပြောရဲဆိုတော့ကောင်းတော့မကောင်းဘူးเนาะတောင်းထောင်တဲ့လူကိုယ်တိုင်ကဘွဲတောင်မရသေးတဲ့ကိစ္စကိုဘာလို့ဒီကြောင်းကြီးကိုဟိုဒီကြောင်းမှဒီကြောင်းပူးပုတ်ဖြစ်เสียအကြောင်းမှမရှိတာအဲ့တော့အကိုတို့အားလုံးဝိုင်းပြီးအားပေးရဲဆိုတာဒီကောင်းအထင်ကြီးလို့မဟုတ်ဘူးဘယ်သူမှဒီကောင်းအထင်ကြီးတဲ့လူတယောက်မှမပါဘူးအကိုတို့ဝင်းရံတဲ့ဟို celebrity တွေမှာပေါ့နော် influencer တွေမှာအဓိကတော်လိုင်းရေးဘက်မှာရက်တီတယ်ဆိုတာကိုအထင်ကြီးရလူကိုအထင်ကြီးရမှာပြောချင်တာလေအဲ့တော့အဲ့ဒီအချိန်မှာဒီကောင်းတောင်ဖောက်ပြန်သွားလို့ဆိုပြီးတော့လေအကိုတို့ကတော်လိုင်းရေးပညာရေးအတိုင်းဝိုင်းတစ်ခုလုံးကိုတို့က
ဟိုအပြစ်တင်ကြအကြောင်းမရှိဩဒီကောင်ဖောက်ပြန်သွားတယ်ဒါပဲဒီကောင်တွေးလို့တော့နာမယ်အပြင်းတော့ဗောနော်အဲ့တော့အဲ့ဒါလေးလို့ကိုတို့ဘာမှကြံတာကောင်းတယ်မှာထည့်ပြီးတော့တွေးကြမလို့ဘူးကွာအဲ့ဒါမျိုးဗောနော်အဲ့ဒါဟိုအဲ့ဒီလိုမျိုးဖြစ်လို့ဆိုပြီးခုနကစိတ်ရကြွားသွားတဲ့လူငယ်တွေလည်းကိုပြောချင်တာခွဲကြည့်ဗောနော်ခွဲကြည့်သူကသူမှန်မှန်ကန်ကန်တီးတီးငြိမ်ငြိမ်နဲ့လုံလုံကြုံကြုံနဲ့လဲပတ်နေတဲ့အကြောင်းတွေအများကြီးရှိတယ်ငွေကြေးရှုပ်ရှင်မရှိတဲ့အကြောင်းတွေဟိုအများကြီးရှိရယ်ပွင့်လင်းမြင်တာမျိုးရှိရှိနဲ့ငွေကြေးလဲပတ်တဲ့အကြောင်းတွေပေါ့နော်အများကြီးရှိရယ်တချို့အကြောင်းတွေဆိုရင်ငွေကြေးကိုလုံးဝမကောက်ခံမဲ့တော့တောင့်ခံနေတဲ့အကြောင်းတွေရှိရယ်အဲ့ဒါဒါနာမည်တော့ထည့်မပြောဘူးခုနလိုပေါ့နာမည်ထည့်ပြောလို့ပိုရှုပ်လို့ဖြစ်တာပေါ့နော်အခုအံ့အောင်ပေါ့ခင်ဗျားတို့တကယ်ကြီးမကောက်တာပေါ့နော်ဟို data ကတော့မကောက်ဘူးလားဆိုမကောက်ဘူးဆရာတဲ့အဲ့ဒါဘာနဲ့လုပ်လဲဆိုတော့အဲ့ဒီအတွက်ကိုတော့တခြားအနေပြန်ပြီးတော့တို့အချင်းချင်းကြားရတဲ့ငွေ site ထုတ်အလူပြန်ခံတယ်အဲ့တော့ဆိုတော့ចောင်းသားကြီးကလုံးဝမកောက်ဘူးပေါ့နော်အဲ့တော့အဲ့ဒါရှင်းပြခုနကပြောဘဏ် account ကို like ခံရတဲ့ပြဿနာကြီးပါသူကမရှိတော့အဲ့အဲ့ဒါမျိုးနဲ့အရွှေ့တယ်ကစားတယ်လို့လည်းရှိတယ်ရှိတော့ပြောချင်တာကိုကပစ္စည်းပွင့်နားဆင်ပြီးတကယ်စိတ်ဝင်တစားနဲ့ like လုပ်မယ်ဆိုရင်တော့ရတော့ပေါ့အဲ့တော့ခုနကကိုရှင်းမှာပြောလို့ပဲအဓိကအဲ့တိုင်းဝိုင်းတစ်ခုလေးကိုရောက်သွားဖို့အချိန်ရအောင်ပါအခုဖြစ်နေတဲ့ပြဿနာကចောင်းတက်ရတဲ့ရည်ရွယ်ချက်ကိုလူငယ်တွေမပြောနဲ့မိဘတွေကိုယ်တိုင်အောင်မေ့လာအခုတင်တာပေါ့နော်ចောင်းတက်တယ်ဆိုတာတင်ရိုးတွေကဖက်စာစာပြီးကုံအောင်ပြီးွားဖို့ပေါ့နော်အဲ့အဲ့ပဲကောင်းတဲ့မှာရှိလာမသိဘူးအကိုတို့မြန်တော့ရှင်းတယ်အဲ့ရတက်တက်ဆိုရင်တော့ចောင်းတက်ဆရာမလို့ပါဘူးဒီတင်ရို့ကိုကဖတ်တော့ကိုလည်းတယောက်ယောက်ခေါ်တင်လိုက်လဲပြီးတာပဲဟုတ်တယ်မအဓိကចောင်းဆိုတဲ့သဘောတရားဒီဆရာဆရာမကြီးနဲ့ជីတွေ့ဆက်ဆံမှုတွေရှိမယ်ဟုတ်လားသူတို့ရဲ့အားတွေကိုကိုတို့ယူမယ်သူတို့ရဲ့အကြံဉာဏ်တွေကိုကိုတို့ယူမယ်သူတို့ရဲ့နှွေးထွေးမှုတွေကိုရနိုင်ကောင်းတယ်ပေါ့နော်ဒါတွေကိုတို့ရှိမယ်အဲ့လိုပဲကိုရဲ့အတန်းပေါ်တွေနဲ့အဲစီလုံးမှုညှင်းညွတ်မှုအဲပူပေါင်းလှုပ်ဆောင်မှုဒါတွေရှိမယ်အဲ့တော့ Federal Schoolကောင်းကောင်း online ferry ဆီတော်တော်များများသည်အဲ့ဒီဘက်ကိုရအောင်သွားကြတယ်။ဒါတော့မှဟို3-5ယောက်စုပြီး project တွေလုပ်ခိုင်းတာတို့ပါတို့။ဒါမျိုးတွေလုပ်ပြီးတော့ရှင်းပြတော့ဒီ team work ကိုရအောင်ပြီးစောက်ပေးကြတာပေါ့။အဲ့တော့အဲ့ဒီချိန်မှာလည်းမိဘတွေပဲဖြစ်ចောင်းသားပြီးတကယ်နားလည်ရမှာကလုပ်စေချင်တာအဲ့ဒီ PowerPoint presentation မဟုတ်ဘူး။လုပ်ဆိုတော့လုပ်ခိုင်းလိုက်တာ PowerPoint presentation ပြင်ဖြစ်မယ်။ဒါပေမဲ့တကယ်အနှစ်သာရသည်အဲ့ဒါမဟုတ်ဘူး။တကယ်အနှစ်သာရသည်ရှင်းတယ်။မင်းတို့ချင်းချင်းပူးပေါင်းဆောင်ရွက်နိုင်စမ်း။မင်းတို့ချင်းချင်းရင်ဒီနေထွေးွားနိုင်စွာအဲဒါကိုပြီးဆောက်ပေးဖို့ကြိုးစားရတာပေါ့နော်အဲ့တကယ်အနှစ်သာရကိုရအောင်ယူဖို့လို့ရပါပေါ့နော်အဲတစ်ဖက်မှာလည်းခုနလိုလုံခြုံရေးသတိရတော့ရှိရပါပေါ့နော်အဲအဲ့တော့ဆိုတော့ဟိုရင်းနှီးလို့ဆိုပြီး personal အကုန်လျှောက်ပြောပြီးတော့နေရာလိပ်ဆိုင်ပိုင်းပေးကြရတယ်မလို့ဘူးအဲအဲ့ဒါတော့တစ်ဖက်မှာတော့ပြန်ချိန်ရတာပေါ့နော်အဲ့တော့ဆိုတော့ဒီလိုမျိုးတွန်းနေလို့ရတယ်ပေါ့ရတော့အဲ့ချိန်မှာအဲ့ဒီအနှစ်သာရကိုရအောင်ဟိုယူစေချင်တယ်အဲ့အဲ့ဒါကိုရအောင်ယူမယ်ဆိုတဲ့စိတ်နဲ့ online ကြောင်းနေတက်အဲ့လိုပဲ online ရဲ့ဆရာတွေနဲ့လိုက်ပြီးတော့ကျေးဇူးအပြီးတော့မိဘတွေဆိုရင်အကိုအများနဲ့တတိပေးပြတာကြည့်ရအာကလေးတွေမှာ mentor ရှိတင်တယ်ပေါ့နော်သူ့ကိုရှင်းပြတော့အာသူ့အကြောင်းကိုပေါ့တန်မန်ចောင်းသားတယောက်ထပ်ပို့တိပြီးတော့စိတ်ရှိလက်စောင့်ကြည့်အကြံပေးမယ်ဆရာသမားပေါ့နော်အဲဒါမျိုးရှိတင်တယ်နာမည်ကြီးဆရာမတွေကိုအဲ့ဒီအချိန်မှာတောင်းအားကိုလို့မရဘာလို့နာမည်ကြီးဆရာမတွေကတလားတလားចောင်းသားထောင်ချီထိတွေ့နေရတယ်အဲ့တော့ចောင်းသားထောင်ချီရဲ့အကြောင်းအရာတွေသူ့ကောင်းထဲမှာရှိမှာပေါ့အာဆာရဲထဲမှာရှိရင်ရှိမယ်ကောင်းထဲမှာမရှိဘူးလုံအောင်ကျော်တကောင်းထဲထည့်နိုင်100လောက်ပဲထည့်နိုင်လာကိုရုံတိုင်းလဲចောင်းလုတ်ခဲ့ရလို့ဆိုတော့သဘောပေါက်ပဲပေါ့အဲ့ဒါအဲ့တော့အဲ့တော့အဲ့ចောင်းသား100လောက်ဆိုရင်သူအဲ့ចောင်းသားရဲ့ထားပါတော့သူရဲ့အိမ်ဟိုမိသားစုခြေနေပါ냐သူတိမယ်ဒီចောင်းသားရဲ့အကျင့်ကြိုက်လေးကဘလို့အထာလေးရှေတိုင်းသူတိမယ်အဲ့ပုံမူတည်းသူအကြံပေးလို့ရပါတော့เนาะအကြံတဲ့ចောင်းသားရဲ့ကြံခုနကစာပဲရှိရတဲ့သူအဲ့ဒါကိုမနှဲပြန်ကြည့်ရမှာကိုလိုရတာလေအဲ့တော့ပြောချင်တာအကိုဖြစ်စေချင်တာမိဘတွေကိုကိုသားသမီးတွေအဲ့လိုဆရာအနည်းဆုံးတစ်ယောက်နှစ်ယောက်တော့ရှာထားစီခြင်းလေအဲ့ဒါအဲ့ကျမှခုနကလေနာမည်အရင်ကြီးတဲ့ဆရာကြီးရခြင်းပါရမယ်နာမည်သိမ့်မကြီးရမယ်ကိုဒီတာသမီးပေါ်မှာစေနာရှိဖို့အဲ့ဒါအဓိကပဲနောက်ဆုံးဆရာတွေဘာတွေမဟုတ်ဘဲနဲ့guide အနေပေါ့နော်အဲ့ဒါမျိုးအဲ့လိုမျိုးဟာအစရတယ်ပြောချင်တာလေအဲ့ဒါမျိုးသူ့တက်ထားပါတော့ငါးနှစ်လောက်ပဲကြီးမယ်ဟုတ်နော်ဒါပေမဲ့တက်ကလေးတွေဘာတွေတက်နေတာဆိုတော့တက်ပြီးတာအဲ့လိုလူငယ်တယောက်ဖြစ်နိုင်တယ်အဲ့ဒါပေမဲ့ဒီပေါ်မှာသူဟိုဒီကလေးပေါ်မှာစေနာတကယ်ရှိတယ်အဲ့စားပြီးဒီလိုလူတွေကအနည်းဆုံးပေါ့နော်အဲ့ဒါမျိုးတွေအခုရှိရမယ်ရှိမှချင်းပြောတော့ဒီကလေးကိုကိုရောဆက်ပြီးတော့ကြည့်လို့ရမယ်ဆိုတော့အဲ့ဒါတွေမရှိရင်ချင်းတယ်မိဘကိုယ်တိုင်အဲ့ဒီကိုသူကယူပါမှာတခါကြတော့ကိုရောနည်းနည်းလေးအားများဖြစ်တာမိဘတွေကတခါကြတော့မကောင်းကြောင်းပို့ရှိတယ်နော်မကောင်းကြောင်းပို့အရင်တော့ဒါဖုန်းကြောင်းပို့ရဲဆိုတဲ့စကားကိုပြောတာနော်အခုကတော့ကိုပြောချင်တာတကယ်အပြင်းအကြောင်းပို့တော့နော်ငါတို့မဆုံးမနိုင်လို့ပို့လိုက်တယ်ကျောင်းကဆုံးမဆိုတဲ့ဟာလူလာတာပေါ့နော်အဲ့တကယ်လည်းပြန်စဉ်းစားကြည့်တော့ကျောင်းမှာတကယ်အပြင်းမှာကျောင်းတက်တုံးမှာတော့ကျောင်းမှာရှိတဲ့အချိန်က၈နာရီထက်မပိုအာရှိနေတယ်မိဘနဲ့ထိတွေ့နေရဆိုတဲ့အချိန်ကတကယ်တော့အများကြီးတသက်လုံးစားတဲ့အတွက်ပူအောင်များသေးတယ်အဲ့တော့အဲ့ဒီအချိန်မှာငါတို့မဆုံးမနိုင်လို့ကျောင်းကဆုံးမဆိုတာကြီးရတော့ရှင်းပိမ့်တယ်လို့ကတော့ထင်တာပေါ့နော်အဲ့ဆုံးမဖို့တောင်းပဲကိုကယူရမှာမဆုံးမတက်ဘူးဆိုရင်ဆုံးမတက်အောင်လုပ်မိဘဘာလို့ကလေးမွေးရတာကွာဝိကျေတန်းကြီးတော့မပွေးနေပေါ့ဆိုရတာပေါ့နော်ကိုကလေးနဲ့ပတ်သက်ကိုအပြည့်အဝတောင်းဝယူနိုင်အောင်လေ့လာနိုင်အောင်စူးစမ်းကြအားထုတ်ကြပေါ့နော်ဒါကဟိုလုံနိုင်ချေရှိရတာနဲ့မလုပ်တဲ့လူတွေပြောတာပါအဲ့လိုမဟုတ်ဘဲနဲ့ခုနကလေပေါ့နော်ဘွားဘေးအချိန်ကြီးအောင်အရန်ကိုစူးစမ်းရုံးကန်နေရလို့
ဟိုမသိမတတ်နားမလဲတဲ့လူတွေကတော့မတတ်နိုင်ဘူးပေါ့ဒါတွေအတွက်ကတော့ကိုကကျောင်းဝဆရာဆရာမတွေကတောင်းပန်ပေးရမှာပေါ့နော်အဲ့လိုမျိုးပဲနဲ့ထားပါတော့ဟိုအကြောင်းကိုကြတော့ complaint တက်တက်တယ်အဲဟိုခိုးဆရာမကဟိုလိုဖြစ်လို့ဒီဆရာမဒီလိုဖြစ်လို့အတင်းကြတော့တုတ်တက်တယ်အဲဒါပေမဲ့အဲ့ဒါကိုသားသမီးပုံမှာပါဆိုတော့ပစုံမတတ်ဘူးဆိုရင်တော့တိတ်ဆိတ်မဖြစ်ဘူးပေါ့နော်အဲ့တော့အကောရရှင်းပြောတော့မိဘတွေကဒီအချိန်မှာဟိုလူငယ်တွေထက်ကျောင်းသားတွေပို့ပြီးတော့ site ဖို့လိုတယ်လို့ကိုကယူဆတယ်သူတို့အားပို့ site ပေးနေရင်အကိုတို့ကျောင်းသားတွေလူငယ်တွေနည်းနည်းပို့တက်တာပေါ့အဒီအတန်းတက်တာပေါ့နော်အတန်းတက်တာကြောင်းတက်တာနဲ့ပတ်သက်ရင်ကျွန်တော်အမြင်ရလဲပေါ့ကျွန်တော်တို့ဆိုလဲကျွန်တော်တို့တက်ခဲ့တဲ့တက္ကသိုလ်ယူခဲ့တဲ့ဘွဲ့နဲ့ဟိုအသက်မွေးဝမ်းကြောင်းလုပ်တဲ့အခါမှာမတူညီဘူးပေါ့နော်အဲတော်တော်များများလဲအဲ့လိုပဲပေါ့နော်ကိုယ့် career ကိုဆက်လျှောက်လိုက်တဲ့အခါမှာတက္ကသိုလ်ကယူခဲ့တဲ့ဘွဲ့နဲ့မဆိုင်တဲ့ဟာရှိအဲ့တော့ဒီကြားကာလမှာလဲဒီကြောင်းတက်မှမဟုတ်ပေါ့အသက်မွေးပညာပေါ့နော်တကယ်အကိုတို့အကျိုးရှိမဲ့အရာတွေသင်ယူလို့ရတဲ့နေရာတွေပေါ့နော်ဘယ်လိုနေရာတွေရှိမလဲအကိုဟိုကောင်းကောင်းဟိုနိုင်ငံတကာဒီလိုမျိုးပညာရေး platform တွေနဲ့ချိတ်ဆက်ထားနိုင်တဲ့အကြောင်းမျိုးတွေဘယ်ဟာတွေရှိမလဲအဲ့ဒါတွေရောဟိုဒီလူငယ်တွေပေါ့နော်လေ့လာလို့ရအောင်အခုအကြံပေးပေးပါဦးခုနကပေါ့နော်ကိုတို့ဟိုတော်လိုင်းဘက်မှာအခိုင်အမာရပ်တည်ပြီးတော့တရားဝင်ကြေညာပြီးတော့လုပ်တာတော့ဘာမှမခဲ့ပေါ့နော်အဲ့ဘာမှမခဲ့မိဆိုရင်ကိုဇဲရော်ဘောင်နဲ့ချိတ်ထားတာပေါ့ကိုဇဲရော်ဘောင်နဲ့ချိတ်ထားတယ်တခြားသူတို့ချိတ်ထားတဲ့အဖွဲ့အစည်းတွေလည်းအများကြီးပဲအဲ့ဒါပဲပေါ့နော်အဲ့တော့သူတို့ website ကိုတွားကြည့်လိုက်ရင်တွေ့ပါလိမ့်မယ်သူတို့ Facebook page ကိုတွားကြည့်ရင်တွေ့ပါလိမ့်မယ်ပေါ့နော်ပြီးရင်လဲပတ်တဲ့အခါမှာလဲအာအဲ့လုတ်တဲ့လူငယ်တွေနဲ့တွေ့ကြည့်ပြီးစကားပြောကြည့်တော့ကတော်တော်ကြီးကိုစနေကြတဲ့လေပတ်တယ်လုတ်တဲ့လူတွေကလူငယ်တွေပဲဖြစ်မဲ့အကြံပေးတဲ့တဲမှာအတိုင်ပင်တဲ့တဲမှာတကယ်ပညာတတ်ဆရာကြီးရေဆရာမကြီးအများကြီးပါတယ်ပါတာဖြစ်တဲ့တဲ့ရှင်းပြောတော့ပြီးရင်သူကတဦးပေါင်းတယောက်ကောင်းသွားနေအောင်ဘုနာလို FOEIM လို့ကောင်းဖို့ရောပဲပြဿနာပေါ့နော်အတူတော့မတူဘူးပေါ့ဟိုသွားတဲ့ဟို level ဟိုကသွားတာတော့ဒါပါတော့ရိုးရိုးဟိုပြောတာ shit and current 10 တန်းပါညာအခြေခံပညာဘက်ကိုသွားတာဘာမကယ်မီကတော့ခုနအတံမွေးဝမ်းကြောင်းနဲ့ပတ်သက်တဲ့အတတ်ပညာအသိပညာအဲ့ဘက်ကိုသွားတာပေါ့နော်10တန်းအပီးဆိုတဲ့အခါပေါ့အကြံမင်းပြောရပေါ့နော်အဲ့ဒါသွားဆိုအဲ့ဒါတော့မတူဒါပေမဲ့အာဟိုခေါင်းဆောင်မှုပုံစံကတော်တော်လေးတူတာပေါ့ရဟိုဘက်ကကြတော့ခုနကပြောဆရာကြီးဆရာမကြီးတွေအားလုံးကိုတိုင်ပင်ပြီးတော့ဟိုစုပေါင်းဥဆောင်ပြီးတော့သူတို့အချင်းချင်းကြားထဲမှာပွင့်လင်းမြင်တာမျိုးရှိရှိနဲ့လဲပတ်ထားတဲ့ပုံစံမျိုးဆိုတော့အကိုတို့ကတော့ဘာမကယ်မီကိုညွှန်းကျင်တယ်အာအန်ယူဂျီကဖွင့်နေတဲ့ဟာတွေလည်းအများကြီးရှိတယ်အန်ယူဂျီမှာအဲ့လိုပေါ့ຫນွေဦးညမຫນွေဦးတက္ကသိုလ်ဆိုတာမျိုးလုပ်နေတာမျိုးရှိတယ်ဒါပေမဲ့အဲတံမွေးဝမ်းကြောင်းနဲ့ပတ်သက်တဲ့ major တချို့ပါတယ်ပေါ့နော်အဲ့တက္ကသိုလ်မှာပါတာလားသူတို့တခြား program တွေနဲ့ပါတာလားတော့အခုတစ်ချက်တော့ပြန်ကြည့်ရအောင်ပေါ့နော်အဲ့ဟိုကိုယ်လည်းတွားကြည့်ကြည့်ပေါ့နော်တွားကြည့်ကြည့်ရင်အာဟိုဦးတစ်ခေါက်ကတော့မှအန်ယူဂျီကပြဿနာတက်သေးတယ်လေဒီလိုလဲကြားလိုက်ပါပေါ့အဲ့တုန်းကကြာပါပြီလုံခဲ့တဲ့တစ်နှစ်လောက်ကသခိုင်းမှာဘုံကျဲခံရတဲ့ရက်မှာရက်မချားပဲတဲ့ Photoshop တင်နေတာပဲပြရလို့ပါတော့မလို့လားဆိုတော့လို့တယ်ကွာဒါပေမဲ့ timing လေးပေါ့နော် timing လေးနည်းနည်းဝါဖြစ်သွားအဲ့တော့ပြောတင်တာ NGG ကလည်းအဲ့လိုတင်တဲ့နေလှုပ်ပေးနေပါတယ်လှုပ်ပေးနေရဆိုအဲ့ဒါတွေကိုလည်းအကူလို့စောင့်ကြည့်လို့ရတယ်အဲလူငယ်စံတန်လွတ်လပ်သွားတာဘာမှအကင်ပြီလားမရှိရနောက်တစ်ခုကတော့ Spring University ရှိမယ်နော် Spring University ကဘာမှအကင်ပြီကလုံးဝပတ်စံမကောက်ဘူးအဲ Spring University ကတော့ပတ်စံချိုးတူကောက်တယ်ကောက်ပြီးသူတို့ပြန်လှူမယ်ပါညာဆိုတဲ့ပုံစံမျိုးနဲ့ brand အောင်နော်အဲသူတို့စီက major subject တချို့လည်းတော်တော်လေးဟိုတက်တင်နေကောင်းနေဆိုတဲ့ဟာကြီးအခုသတိထားပြီပေါ့နော်အဲဒါကတော့အခုသတိထားမိဆုံးအဖွဲ့အစည်းနှစ်ခုပြီးရင်သူတို့အဖွဲ့အစည်းနဲ့ပတ်သက်လို့နာမည်ပြအကြီးကြီးမားမားလေးပြန်မကြားရတဲ့ဟာမျိုးပေါ့နော်ဒါကိုဦးစားပေးပြီးပြောတာပေါ့တချို့တခြားအဖွဲ့အစည်းတွေ run နေရတယ်ရှိတယ်လူအကြောင်းသားတွေအများကြီးပဲဆရာတွေအများကြီးဆိုရင်ပြဿနာပါလေဆိုဆရာတွေ volunteer ဆိုပြီးတော့ကြုံခေါ်တွေပေါ်တာရှင်းပြတော့ဆရာလို့နာမည်မတက်ဘူးလုံးဝကျော်ဟိုစာကူချက်ပေးရလူပေါ့နော်အဲအဲ့လိုဆိုပြဿနာကြီး guide ပေါ့နော်ဟိုခေါ်ကြတဲ့ပုံမှန်လေးလေးခေါ်ရင်ပြဿနာမရှိဘူးကွာအခုတချို့အဖွဲ့အစည်းကြတော့အခုသတိထားမိရဲ့အဲ့လိုပေါ့ဟိုနောက်အပတ်စဉ်ဖွင့်ဖို့ဆရာကိုခုမှခေါ်တယ်ဒါပေမဲ့အဲ့ဆရာကိုခေါ်တဲ့အရေးတွေရတယ်တအားနေအဲ့အဲ့လိုကြတော့ပွင့်နေမှာတော့ဟိုတိတ်အားနေတော့တက်ပေါ့နော်ဟိုမဟုတ်ရင်တော့မတက်ပါဘူးဘာအထူးအဲ့အဲ့သွားတက်မယ်စားတော့ခုနတကယ်တေချာလုံနေတဲ့အဖွဲ့အစည်းကိုပဲဦးစားပေးပြီးတက်တာမျိုးကိုတော့လှုပ်စေချင်တယ်အားမျိုးပေါ့နော်အဲ့ပြီးနောက်တစ်ခုကခုနလိုတော်လန်ရင်းနဲ့မဆိုင်တယ်လို့ရက်တည်ပြီးသူကသူ online တင်တဲ့နေတေချာဖွင့်နေတယ်ဆိုတဲ့အကြောင်းနေလည်းအများကြီးတော့ရှိတာပဲအဲ့တော့အဲ့မှာခုနကအခါပေးရှိတဲ့အခါမဲ့ရှိတယ်ပေါ့နော်အဲ့ဒါမျိုးတွေကိုရှိရဲ join လို့ရတယ်နောက်တစ်ခုကတော့ဒီခေတ်မှာအရင်တော့ခေတ်မစားတော့ပဲမြေလူငယ်တို့လှုပ်ကြည့်စေတယ်အဲ့ဒါပါလဲဆိုတော့ကိုတကယ်ဝါနာပါတယ်အဲ့ဝါနာပါတဲ့ဘာသာရမှာကျွမ်းကျင်တယ်ဆိုတဲ့လူဘယ်သူရှိလဲအဲ့လူကိုတဲ့တဲ့ကြီးသွားပြီးတပည့်ခံတာဒီခေတ်မှာအဲ့လိုပြောရင်ဟာဘာရည်ပြောနေလဲလို့တော့ပြောမှာလူငယ်တွေအားလေးတည်းလားအဲ့တော့တကယ်တော့ဒါဟိုးရင်တော့ရှိခဲ့တယ်ကွာဟုတ်တယ်ပါနော်ဟိုဆရာကြီးတော့တခုခုမှတူးကြုံနေအဲ့တော့အဲ့ဆရာကြီးစီမှာသွားပြီးတော့ဆရာကြီးကျွန်တော်တပည့်ဖြစ်လက်ခံပေးပါဆိုပြီးတော့ဟိုတင်တန်းကြီးနဲ့မဟုတ်ဘူးပြောချင်တာလေကျွန်တော်ဝကြီးဝင်ငယ်ပြုစုပြီးတော့နေပြရစီဆိုတာမျိုးနဲ့လုပ်ခဲ့တဲ့ခက်တွေရှိခဲ့ဘူးပေါ့နော်အဲ့တော့ပြောချင်တာကပတ်စံမရှိလို့ဘာဘူးတယ်လို့ညာဘူးတယ်တို့ဆိုတာထက်ဆိုင်တ
တကယ်ကိုကွာဖြစ်တဲ့ဆရာတယောက်ကိုအဲ့လိုမျိုးချင်းကပ်ကြည့်ပေါ့နော်ချင်းကပ်ကြည့်တဲ့အခါကျကိုချင်းကပ်ပုံဟိုစနစ်ကြမှုမှန်ကန်မှုပုံမှာမူတည်ပြီးတော့အဲ့လိုလူငယ်တွေကိုအကိုတိလောက်ပေါ့နော်မွေးကျင်တဲ့ဆရာကြီးအများကြီးရှိတယ်အကိုတို့ကိုရိုင်းတော့တိတ်လို့ရှင်တာအဲ့အကိုတို့လောက်ခဲ့တဲ့အချိန်တုန်းကဆိုပေါ့နော်တင်တဲ့နေရာတွေလောက်ခဲ့တဲ့အချိန်တုန်းကဆိုရင်အာပတ်စံမတက်နိုင်ဘူးဒါပေမဲ့တကယ်ကြိုးစားမယ်ဟောနော်တကယ်လိုအပ်တယ်အဲ့ကို့ပုံမှာလည်း respect ရှိတယ်ဟောနော်အဲ့တော့အဲ့လိုကြောင်းသားကြအကိုတို့ဘာဝမတ်လဲဆိုအာဒီကောင်လေးကိုငါခိုင်းကြရှိရလဲခိုင်းလို့ရတယ်ဒါပွင့်လင်းပြောရအောင်နော်တင်ကြရှိရတင်ပေးလို့ရတယ်ခိုင်းကြရှိရခိုင်းလို့ရတယ်အနောင်ကြရင်ငါတင်တဲ့မနေရာတစ်ခုပေးတိုင်းလဲဘာပြောကျေးဇူးရှင်နဲ့ပါညာဆိုတော့ကျေးဇူးကံကျေးဇူးစားသဘောဖြစ်တဲ့အတွက်ငါပုံမှာတခြားအပြင်ဝင်နေတဲ့ဆိုင်တော့တစ္ဆာပူရှိနိုင်တယ်အဲစားပြီဒါမျိုးတွေကိုယ်ကစဉ်းစားတတ်တာဆရာကြီးရရှိတော်မှာကကြည့်တော့လေအဲ့ဒီအချိန်မှာကိုတင်တာကတော့တခြားလုပ်ငန်းတွေမှာလည်း level အသီးသီးမှာဆရာကြီးဘက်ကအဲ့လိုစဉ်းစားတာတွေရှိပါတယ်ရှိတော့အဲ့ဒီအချိန်မှာခုနကအခုတော့ရှိတာပေါ့ကွာခုနကကိုပြောချင်းကပ်ပုံတော့မှန်အောင်ပါပေါ့ဟဲ့တွားပြီးတော့ဟဲ့ဆရာကျွန်တော်ကိုတင်ပေးပါလားဘာလို့မလုပ်နေပါတော့အဲ့တော့ဂျန်စီရတယ်ခါကျတောင်မချိုးမှုက9လောက်ရှိအောင်တော့အဲ့တော့အဲ့ဒါကတော့နည်းနည်းတော့ဟိုစင်ကြရအောင်ပေါ့နော်အဲ့ဒါကိုကလိုချင်တဲ့လူဖြစ်တဲ့အတွက်လိုချင်တဲ့လူကလိုချင်တဲ့လေသာတော့ပေါ့အောင်ပါပေါ့နော်လိုချင်တဲ့အာလေစာမှုနဲ့တော့အကူကဆက်ဆံရအောင်ပါပေါ့နော်အဲ့လိုဆက်ဆံပြီးတော့အဲ့တက်ဆိုင်ရပါတာရဲ့နဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့ဆရာမကြီးကိုတိုက်ရိုက်ချင်းကတ်တာမျိုးလည်းအကူကတော့ဖြစ်နိုင်တော့လုပ်ကြည့်စေတယ်ဘာလို့ဆိုဒီလိုတင်နေမဲ့ဖွင့်ဖွင့်သိရမလားဘာအဖွဲ့စည်းပဲလုပ်လို့တကယ်တကယ်တင်တော့ဒီဆရာတွေပဲတင်တာလူတွေပဲတင်တာလေအဲ့တော့လူကရှင်းပြောအရေးကြီးတော့အဲ့တော့အထားပါတော့အကိုတင်တဲ့လာတက်သွားပြီမဲ့အကိုနဲ့တိတ်မရင်နီးွားတဲ့လူအကိုနဲ့ဓာတ်ရိုက်စကားတေချာမပြောလိုက်ရတဲ့လူနဲ့အကိုနဲ့တေချာပြောလိုက်ရတယ်အကိုနဲ့လည်းရင်နီးွားတယ်ဆိုတဲ့လူနဲ့ရသွားတာရင်ဒါအကွာအဒါအကူပွင့်လင်းပြောတာအဲ့တော့ယူတဲ့ပုံရင်းကွာရသွားမှရင်ကွာနော်အဲ့တော့အဲ့လိုမဟုတ်ဘဲနဲ့ထားပါတော့ဟိုဒီတယောက်ချင်းရင်နီးမှုတွေမပါဘူးနော်တယောက်ချင်းတယောက်တိစီရမလို့ဆိုမှာတော့ကွာဒီဖြစ်ကြရင်ဆရာလူဆရာရှာမင်းနဲ့တော့ AI နဲ့ပဲတင်တော့အဲ့ဒါပိုတော်မိုင်းနေဦးမယ်ဟုတ်တယ်လားအင်္ဂလိပ်စာအခြေခံအတိုင်းအတာတစ်ခုပြီးရအောင်လုပ်လိုက်ပြီးရင် AI ဝန်သားဆရာတင်လိုက်တော့အဲ့ဒါလူတက်စာရင်ပြီးပို့ပြီးမိုင်းတယ်ဟိုက 24/7 ကိုဖြည့်ပေးပါ24ရာကြီးပေါ့နော်အပြင်ကလူစရာမှမအားဝေးပါရှိအောင်ပဲဟိုကကိုမေးတဲ့အချိန်တိုင်းများသွားဖြစ်စာပါသူ့အတူဟိုကဖြစ်နေဖြည့်ပေးနေမှာဆိုတော့အဲ့ဒါလည်းကိုလူငယ်တို့ထဲတော့ဟိုနောက်ပြီးကြံပေးရလဲဟုတ်တယ်အတီလဲကြံပေးနေတာပေါ့နော်အင်္ဂလိပ်စာလေးတော့အတိုင်းအတာတစ်ခုပြီးအစဉ်ပြောင်းလုပ်ကြပါအလုပ်ပြီးွားရေဆိုလမ်းအပွင့်ပါအရင်ကကျွန်တော် Google မှာ search လုပ်မယ် YouTube မှာ search လုပ်မယ်ရှာမယ်ပေါ့နော်အခုကတော့ရှင်းပြောတော့ AI ကိုတေချာသွားမေး AI ဆိုတာကလေကိုမေးပါများလားလေကိုရဲ့အထောက်အကူအမှတ်ထားလိမ့်မယ်အဲ့တော့အဲ့ဒီအချိန်မှာဟိုခုနရိုးရိုး search လုပ်ထားတဲ့ဆိုင်အဲ့ဒါတော့အပြတ်သက်သွားတယ်အဲ့တော့ကိုကဘယ်လိုရှင်းပြမှနားလည်မယ်ဆိုတဲ့ဟာကိုသူကသဘောရိပောက်လာတာအဲ့ဒါမျိုးအဲ့တော့အဲ့ဒီအချိန်မှာသူ့ကိုငါ့ကိုဘယ်လိုပဲရှင်းပြပါဆိုတော့ဟိုကိုကသူ့ program လုပ်နေလို့ရတယ်ပေါ့နော်ရတယ်ဆိုတော့အဲ့ဒီအချိန်မှာအဲ့လိုမျိုးနဲ့လေကိုကဘာသာရေးတွေကိုတော်တော်များများကိုလေ့လာလို့ရတယ်ကိုချွင်းချက်တွေကတော့နေရာတကာမှာရှိရပါဘော။အဲဘလို့မှအဲ့လိုလေ့လာလို့မရတဲ့ဟာလည်းရှိပါ။ဒါပေမဲ့အာ something is better than nothing ပေါ့။ဟိုတခုခုလုံနေရိုက်တာကဘာမှမလုပ်တာတဲ့ဆိုင်တော့ပိုတော့ကောင်းနေမှာတော့သိကြတာ။နော်သိကြတာဆိုတော့အဲ့ဒီအချိန်မှာလူငယ်နေနေကတော့အဲ့ဒါမျိုးတွေကိုတော့ထည့်ပြီးတော့စဉ်းစားကြည့်နေတယ်။အဲ့ဒါမျိုး။အဲပြီးရင်ခုနကခုနပြောလိုက်တာဒါပြည်တွင်းကနေပြီးတော့နိုင်ငံတကာနဲ့ချိတ်ဆက်ပြီးလုပ်ပြီးနေတဲ့အဖွဲ့အစည်း။အဲ့လိုမျိုးပဲနဲ့နိုင်ငံတကာအဖွဲ့အစည်းကိုတန်းချိတ်လေရတာ။ဒီမှာခုနကိုစင်းတော်သွားပြီးတော့ပူတိုင်းသူ့အကူအစားဆုံးသွားပြီး scholarship ရှောင်နေရတယ်လေ။အဲ့အစေးရေးနိုင်ရတာပဲအစေးဆိုခုဆို maybe chat gpt တော့ရေးရေးခိုင်းနေကြပါဘောနော်အဲ့ဒါမျိုးအဲ့တော့အဲ့လိုမျိုးဟိုပါဖြစ်လို့ရတယ်အဲ့လိုပဲကို0လို့ပဲတခြားအခုသဘောကျဆိုအခုကတော့နှစ်ခုအဓိကများသွားပြီးညွှန်တယ်ကို0နဲ့ rx နဲ့ပေါ့နော်အဲ့တော့အဲ့ rx နဲ့ကို0ကတင်ယိုးနဲ့စနစ်ကျသွားတာများတယ်တင်ယိုးတေးလေးတွေကတော့ udemy တို့ပါလို့ပေါ့အဲ့ဒါမျိုးတွေသွားကြတာများတယ်အဲ့နောက်ပြီးရင်ခုန rx တို့ကို0လို့လောက်အခုကတော့အရင်သဘောမကျမယ်သူကလည်းသူကောင်းကောင်းလေပတ်နေတယ်လို့ယူဆလို့ရတယ်ဆိုအလစ်ဇန်တို့ပါတော့လေရှိတယ်။ဒါစားပြီးအဲ့လိုမျိုးတကယ်တက်ကတူကိုအများကြီးပါအဲ့ဒါပြီးရင်အဲ့ခုနဟာ sorry တက်ကတူတွေမျိုး platform တွေ platform တွေအများကြီးအဲ့ platform တွေမှာနာမည်ကြီးတက်ကတူတွေအများကြီးရှိတယ်။ဟောနော်ဒါအခုထားပါတော့အမှတ်တော့နည်းနည်းရှင်းအောင်လွှဲရင်လွှဲမယ်။အာထားပါတော့ကိုယ်ရောမှာဆိုရင် Harvard တို့ပါတော့ရှိရင်ရှိမယ်။အဲ့တော့ပေါ့ Ethics မှာဆိုရင် Oxford တို့ပါတော့ရှိရင်ရှိမယ်။သူတို့ကလည်းတစ်ခါကြည့်ရင်အကိုသတိထားပြီးတော့တချောင်းရှိရဲ့ platform မှာနောက်တချောင်းကမရှိဘူးလို့ရှိရပါ။အဲ့တော့အရင်နာမည်ကြီးရဲ့ဟာရေးဆိုရင်ပေါ့နော်။သူကြောင့်သူနဲ့ပို့ပြီးပေါ့ဖြစ်တဲ့ platform မှာသူနေတာမျိုးပေါ့နော်။အဲ့ဒါမှမဟုတ်ဘာပြော platform နှစ်ခုလုံးကိုတက်ပေါ့တက်ချင်ရတာပဲ။ဒါကိုကတက်ရမယ်လို့ဆိုကိုဘက human ဆိုရင်အများကြီးယူလို့ရပါနော်။နောက်တစ်ခုတက်ကတူလို့အစားဆုံးတက်တဲ့နေရာမှာဆိုနာမည်ကြီးရဆို Open University လို့ပါတော့။အဲ့ဒါပဲဒါတွေလည်းရှိရပေါ့နော်။ရှိရတော့အဲ့ဒါတွေကိုကတကယ်စိတ်ဝင်စားနေတေချာလိုက်ပြီးတော့ဟိုတလနှစ်လလောက်အနည်းဆုံးအချိန်ယူပြီးလိုက်လေလာလိုက်လေလာပြီးတော့အသေးစားလေးရွေးတယ်ဆိုတာမျိုးတေချာလေးလုတ်တယ်အပြင်လုံနေနေတယ်လေတခါတည်းဆက်ပြီးဆက်လေလာနေတယ်အဲဒါမျိုးလုတ်သွားရင်တော့ရှင်းပြောတော့လမ်းစာတွေကပူပူပြီးတော့ထွက်လာပါဘောနော်အဲ့လိုပဲねအဘာမှလည်းမရှိဘူးဘာညာငါ့ကိုလည်းဘယ်သူမှမပြောပြဘူးဆိုပြီးတော့ဟိုညစ်နေတာမျိုးဆိုရင်တော့တိတ်အဆင်ပြေဘောနော်ဟုတ်ကဲ့ကိုအဲကျွန်တော်အထင်ပေါ့နော်
ဒီသင်ကြားရေးပိုင်းနဲ့ပတ်သက်ရင်လူငယ်တွေမှာသိပ်ပြဿနာမရှိဘူးပေါ့။ဘာလို့လဲဆိုတော့ငွေကြေးကအင်တာနက်ကိုကောင်းကောင်းအသုံးချနိုင်တဲ့မျိုးဆက်ဆိုတော့ကျွန်တော်ကတော့လူငယ်တွေကိုပေါ့နော်ပြောစရာကြီးကြီးမားမားရှိတယ်လို့ကျွန်တော်ကတော့မခံစားရဘူး။အဓိကဖြစ်နေတာလူကြီးတွေပေါ့နော်မိဘတွေလို့တော့ကျွန်တော်ကတော့မြင်တယ်။တချို့ចောင်းသားတွေဆိုရင်သူတို့ရဲ့စိတ်ခံယူချက်ကသူတို့ចောင်းမတက်ချင်ဘူး။ပေပြီးတော့နေကျင်တယ်ပေါ့နော်တခြားသူတို့လက်လှမ်းမိတဲ့ပညာရေးကိုသူတို့သင်ရဒါမဲ့မိဘကနေပြောလို့ဒီចောင်းမဖြစ်မနေတက်လိုက်ရတာမျိုးရှိအဲ့တော့လူကြီးတွေကိုဘယ်လိုနားချသင်လဲပေါ့နော်လူငယ်တွေအနေနဲ့ပြီးတော့အခုအနေနဲ့ဟောဒီလူကြီးတွေကိုဘယ်လိုမျိုးစုပေးပါပေါ့နော်အကိုရဲ့လူငယ်တွေကိုစားဒီလိုမျိုးပဲပြောအောင်အဲ့တော့ခုနကအခုပြောလို့အခုနားမချတဲ့လူကြီးတွေဆိုကစူပဲစူတယ်ဒါလို့ဘာလို့အခုလူငယ်ဘဝကလေးကလူငယ်ဘဝဟိုလူမငယ်တငယ်ပေါ့နော်လူငယ်ဘဝကနည်းနည်းကြော်လာတယ်ကိုယ့်ရှောက်ဘက်ကိုစရက်တိုင်ပူကြိုးစားတဲ့အချိန်မှာလည်းပူတွေးမိတဲ့အရန်မုန်းတဲ့စကားတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့မင်းတို့ကမိဘတွေနေရာကိုဝယ်မကြည့်တတ်ဘူးပေါ့အဲတချို့လူကြီးတွေကလူငယ်တွေကိုပြောတဲ့စကားပေါ့နော်မင်းတို့ကမိဘတွေရဲ့ယဉ်ထဲကိုဝင်မကြည့်ပေးတတ်ဘူးမိဘတွေကစေနာနဲ့ပြောတာပေါ့နော်အဲ့လိုမျိုးနဲ့ပြောအဲ့စကားကြားရကွာရေးလဲမြင်ကတ်တာဘာလို့ဝင်ကြည့်ပေးတဲ့ဆရာလားဟိုကမိဘမှမဟုတ်တာသူကလူငယ်ကမိဘနေရာမှာမရောက်သေးတာသူကဘယ်လိုလုပ်ဝင်ကြည့်ပေးတတ်ပါလဲအမဲပြောင်းပြန်ဆုံးပါဟုတ်တော့ခင်ဗျားတို့မိဘတွေကသားသမီးတွေရင်ဘတ်တွေကိုဝင်ကြည့်ပေးတတ်ပါဘာလို့ခင်ဗျားတို့ကသားသမီးဖြစ်ခဲ့ပြီးမှမိဘဆိုတာဖြစ်လာတာပေါ့နော်အဲ့တော့လူငယ်တွေဒီလူကြီးတွေကိုကိုချင်းစာပေးတတ်ဆရာဘာအကြောင်းမှမရှိဘူးပြောမယ်ဆိုရင်တော့စာပေးတဲ့ဒါဒီလူငယ်တော်လို့ချီးကျူးရမှာလူကြီးကဒါလူငယ်ကိုကိုရင်းစာပေးတတ်ဖို့သူ့မှာတာဝန်ရှိတယ်ကွာပြောချင်တာလေအဲ့တော့အဲ့ဒီမှာအခုအမေကတော့ရှင်းတယ်ဒီအချိန်တွေမှာလူငယ်တွေကတော့မှအနစ်နာခံနိုင်ဖို့တယ်လို့သူတို့ကိုသူတို့စဉ်းစားတယ်အနစ်နာခံနိုင်ရဲ့ဆိုတော့တစ်ဖက်ကကြည့်အနစ်နာခံတယ်ပေါ့တစ်ဖက်မှာကြည့်ကိုလိပ်ပြတတ်မှုကိုလုပ်တာပါရှင်းရှင်းလေးပဲအဲ့ဒါအဲ့လိုအကြောတင်းတဲ့လူငယ်တွေပဲဒီအချိန်ကြံတာစိတ်ချဟိုအဲ့လောက်အကြောမတင်းတဲ့လူငယ်တွေကအခုဆိုတေးကြတယ်ခေါင်းထိုးခံပြီးနေရကြားလာအဲ့တော့အခုနည်းနည်းလေးကြံနိုင်သေးတယ်တောင့်ခံနိုင်သေးတယ်ဆိုတဲ့လူငယ်တွေဒီတတ်နိုင်သလားရှင်းပြောတော့ဘသူလှုပ်လှုပ်မလှုပ်လို့ဘာဖြစ်ရည်ညာဖြစ်ရည်အကြောင်းဆိုတာထက်ဆိုင်သူတို့ဒီစက်ကောင်စီရဲ့လုပ်ရည်တွေသူတို့မြင်နေကြတယ်သိနေရမယ်နော်သူတို့ရဲ့တငယ်ချင်းတွေယင်းဒီရဲ့လူတွေဓာတ်မာတွေဖြစ်ပျက်သွားတာတွေသူတို့ရှိကောင်းရှိနေမယ်အဲ့ဒီဟာတွေအကြောင်းရှင်းပြောတော့ဒါလုံးဝအညံ့မခံခြင်းဆိုတဲ့စိတ်ကအခုဒီချိန်ထိကျန်တာပေါ့နော်အဲ့လိုမဟုတ်တဲ့လူငယ်တွေအခုဒီချိန်မှာဟိုရေပေါ်စီဖြစ်သွားတာကြာပြီကြောင်းတက်တယ်ဆိုတာတပိုင်းပေါ့ကွာကြောင်းမတက်ပဲဟိုကလပ်တက်ပြီးပျော်ပါနေတဲ့လူတန်းစားတွေအောင်ရှိရင်လည်းရှိနေပြီဖြစ်ရင်လည်းဖြစ်နေပြီဟုတ်တယ်မလားအဲ့တော့ပြောချင်တာကဘာလဲဆိုတော့အခုဒီချိန်တွေအထိဟိုကကိုသားသမီးကတောင့်ခံခြင်းသေးတယ်ဆိုရင်ရှင်းပြောတော့အဲ့သားသမီးကိုမိဘလေးစားပါအဲ့တော့အဲ့ဒီအချိန်မှာမိဘပြန်ပြီးတော့နောက်ပြန်ဆွဲမနေသင့်ဘူးပေါ့နော်ပြီးရင်အရန်အရေးကြီးတာတကူကတော့ဒီအချိန်တွေမှာဒီစကားပြောတော့တမျိုးတော့ဖြစ်မယ်ဒါပေမဲ့ကိုကအရင်ကတည်းကအဲ့စကားကကိုကပြောကျင်နေတဲ့စကားပေါ့နော်ဟိုမိဘတွေအနေနဲ့ကရှင်းပြောတော့ကိုသားသမီးကိုကိုအသေးစားလေးလို့သဘောထားလို့မရဘူးမိဘအများကြီးရဲ့အမှားအဓိကအဲ့ဒါပဲတချို့ဆိုရှိရကိုတော့ကမှတ်ခဲ့တဲ့အိမ်မှာကိုမလုပ်နိုင်ခဲ့တဲ့ဟာအဲ့ဒါကိုသားသမီးလက်ထက်ကျရင်လုပ်နိုင်စေချင်စေချင်တယ်ပေါ့အဲ့လမ်းကြောင်းကိုရှောက်စေချင်တယ်အဲ့တော့အဲ့ဒီမှာအဲ့သားသမီးကအဲ့ဒါကိုဝါနာပိုင်းတော့ကောင်းတယ်မပါလဲမပါရောအဲ့မှာတိုင်ပတ်ဘူးသားသမီးကတိုင်ပတ်သားသမီးကသူ့စကားနားထောင်ရင်လည်းသူ့ဝါနာမပါတာကြီးကိုတစ်သက်လုံးလုပ်အောင်ပဲမိဘကတော့လုပ်စေချင်ပဲသူကတော့မလုပ်ချင်တဲ့အတွက်သူတကယ်ဝါနာမပါတာကြီးကိုစိတ်ကိုမနစ်နိုင်မဲနဲ့သူလုပ်အောင်ပဲတော်ကြီးရောကြီးရလက်ပဲထွက်လာဖို့လည်းများတယ်ကွာအဲ့ဒါဒီဘက်မှာကြည့်အဲ့တော့ဒီဘက်မှာကြည့်ရင်ဟိုစန့်ကျင်ဘုတ်လုပ်ပြန်တော့လေမိဘစကားနားမထောင်ရင်ဘာဖြစ်မလဲညာဖြစ်မလဲဆိုတာတွေနဲ့ဝိုင်းဖြီးပြီးတော့ဟိုမိဘကိုယ်တိုင်ကရောပတ်ဝန်းကျင်ဆွေမျိုးအတိုင်းဝိုင်းကရောကာချာတစ်ခုလုံးကဝိုင်းချင်းချောက်ကြပြီသိရမလားမိဘမျက်ရည်ကျရင်ဘာဖြစ်တယ်ညာဖြစ်တယ်လို့ရှင်းပြအဲ့ဒါတွေကပွင့်လင်းပြောအကောတော့တော်တော်အောက်တန်းကျရလို့ရလို့ပဲအဲ့လားအဲပြင်းထန်စကားလုံးတမင်ပဲကိုသုံးတာပေါ့နော်မိဘရှင်းပြတော့တာသမီးကိုကိုဖြစ်ချင်တဲ့စေချင်တဲ့အတိုင်းမဖြစ်လို့အော်နော်ကိုပုံဖော်ချင်တဲ့အတိုင်းပုံဖော်လို့မရလို့ဆိုပြီးတော့ဘယ်လိုမျက်ရည်ကန်ထိုးတာလောက်မုန်းတာကတော့မရှိဘူးအဲ့ဒါမျိုးဘာလို့အဲ့လိုလုပ်ချင်ရင်လူမမွေးတယ်ကွာခွေးမွေးဒါပေမဲ့အခုနေနဲ့ခွေးတောင်အဲ့လိုမဖြစ်ဘူးနော်ခွေးတောင်အဲ့လောက် ठी ဟို100%သူ့ဟိုလူနေနေတဲ့အတိုင်းတော့ဖြစ်မှာမဟုတ်ဘူးအဲ့တော့ပြောချင်တာခွေးတောင်ကိုယ်စိတ်တိုင်းကြောင့်မွေးလို့မရတဲ့ဟာဘာလို့လူကိုကိုယ်စိတ်တိုင်းကြောင့်မွေးလို့ရမယ်လို့မျှော်လင့်ပြီးမွေးခဲ့ကြတာတော့ဟာနော်ငါအခုလိုပြောတော့ကွာမိဘချင်းကိုချင်းမစားလို့ပြောမှာပေါ့နော်ဒါမှမဟုတ်လေအခုကတော့တာသမီမယူဖြစ်တော့မယူတက်ခဲ့သေးဘူးပေါ့နော်အဲ့တော့အဲ့ဒီအချိန်မှာမင်းတို့ကမွေးထားလို့ပြောတော့လို့ပြောအခုကတော့ရှင်းတယ်အမြဲတချို့လူတွေဟိုဘယ်လိုပေါ့နော်အကြီးမားတွေပြောလို့ပေါ့မိဘကမွေးရတဲ့ကျေးဇူးရှိတယ်ဟုတ်တယ်ဒါပေမဲ့တစ်ဖက်မှာကျင်ဘယ်သားသမီးကကျွန်တော်တို့မွေးပေးပါဆိုပြီးထွက်လာတဲ့ကောင်တကောင်မှမရှိဘူးအကိုသေးတော့ပါတော့လေမိဘတွေကသူတို့ပါသူတို့လိုချင်လို့ယူလိုက်တာဟိုကောင်ကအခုချိန်ထိအသိစိတ်ကမရှိဘူးလေပြောချင်တာအဲ့တော့အဲ့ချိန်မှာသူတို့ကလမ်းပြီးတော့ကျွန်တော်တို့မွေးပေးပါနော်ဆိုပြီးတောင်းဆိုလို့တကောင်မှမရှိဘူးအဲ့တော့ဟိုဘယ်သူမှဟိုဟိုအဲ့ဒါကြီးကိုသွားပြီးတော့နိုင်ကွက်လို့နင်းတာကိုအခုလုံးမကြိုက်ဘူးပါအဲ့ဒါမျိုးကိုသားသမီးကိုလိုချင်တယ်ဆိုတာများသောအားဖြင့်သားသမီးကြောင့်တက်ကိုအတ္တကြောင့်ကိုယူကြတာ
ကိုအတ္တကိုတာဝန်အစအဆုံးတော့ယူနိုင်ရမယ်အဲလိုရင်ကိုအတ္တချက်ဒီမွေးလာတဲ့သားသမီးတယောက်ရဲ့လူတယောက်ရဲ့ဖြစ်တည်မှုကိုသူလေးစားကြရမယ်အခုကိုတို့မြန်မာပြည်ကတော်တော်များများရဲ့အားနည်းချက်ကအဲ့ဒါကိုသားသမီးကိုလူလို့မမြင်ဘူးကိုသားသမီးကိုလူလို့မမြင်ပဲလေသူကငါအသေးစားလေးပဲငါဖြစ်စေချင်တဲ့အတိုင်းဖြစ်ငါလှုပ်စေချင်တဲ့အတိုင်းလုပ်မယ်မီနီမီလို့ခေါ်တာပေါ့ကွာအင်းစမှာတော့ငါအသေးစားလေးအဲ့လိုပဲမြင်တာအဲ့ဒီဟာကြီးကအဲ့ဒါကခုနပြောတဲ့ဟိုမိဘဂျေဇူးမြင့်မို့ဦးတို့ဘာလို့ねဖိအပ်ပလိုက်တော့ပြီးပါလေရောဝစ်ပြားကုန်တာပေါ့နော်ပြားကုန်တော့အရင်ကလေးကပြဿနာဘာတွေတက်လဲဆိုတော့တကယ်ဝါနာမပါတဲ့တကယ်စိတ်နှစ်လို့မရတဲ့လမ်းကြောင်းတွေလူငယ်တွေကရွေးကြဲလုပ်ခဲ့ကြရတယ်အဲ့တော့အဲ့လူငယ်တွေဒီခုနလုပ်ငန်းဝင်မှာစိတ်မပါတပါနဲ့လောက်ရတာဖြစ်တယ်ပြရရလက်တွေကလည်းဘယ်တော့မှထိတ်ဆုံးကိုရောက်လာရဲဆိုတာတိတ်မရှိဘူးတော်တော်ရှားရပေါ့နော်အဲ့တော့တော်ကြီးယော်ကြီးတော်ကြီးယော်ကြီးနဲ့ဟိုမလုံမရှုပ်မပြုတ်ဗန်းစားကြီးမွေးထုတ်ပေးလိုက်တာအခုလိုနိုင်ငံမှာအများကြီးပဲကိုလုပ်ငန်းကိုဟိုစိတ်နှစ်လို့မရမယ်လုပ်နေကြရတယ်ပေါ့နော်အဲ့တော့အဲ့ဒီအချိန်မှာအာတခုတော့ရှိရပါဘောကလောကကြီးမှာပဲဗျာမဆိုကောနော်ကိုလှုပ်ချင်တာကြီးပဲလှုပ်လို့မရဘူးလှုပ်တဲ့တာကိုလှုပ်ရတာဆိုတာလည်းရှိတာပေါ့ဒါပေမဲ့အဲ့လှုပ်တဲ့တယ်ဆိုတဲ့ဟာတော့မှမိဘကလှုပ်တဲ့တယ်လို့ပြောလို့မဟုတ်ပဲသူကိုယ်တိုင်ကလှုပ်တဲ့တယ်လို့လက်ခံလှုပ်လိုက်ရတယ်ဆိုတော့ဒီအခုကအဲ့လိုမဟုတ်ပဲねခုနအစင်လောက်ဒီဖြစ်နေတော့အဲ့အကျတော်ရင်တာဘူးကောင်းအဲ့တော့ဒါကတမ်းမဲ့အတမေးဝမ်းကြောင်းရွေးချယ်မှုပါတယ်ဖြစ်နေခဲ့တဲ့တက်တာအခုဒီချင်းနေမှာဆိုပို့ဆိုးတာပေါ့နော်ဝါနာပါရာမပါရာကတပိုင်းအာခုနကပြောလိုက်တဲ့မတရားတဲ့ကိစ္စကြီးတခုဖြစ်နေတယ်ကိုယ်နိုင်ငံမှာဖြាច់ဖြាច់ပပကွာနှစ်ပေါင်း20ကျော်မှာတကြောပြန်ဖြစ်တဲ့ကိစ္စ88မှာတခါဖြစ်ပြီဟုတ်တယ်မလားအခုဒီအချိန်မှာတကြောပြန်လာဖြစ်တဲ့ကိစ္စဒီအချိန်ဒီမှာဒီမျိုးဆက်လူငယ်တယောက်အနေနဲ့အာတခြားဒေသတခြားနေရာတွေကလူငယ်တွေဘလို့ဝင်ပါနေတယ်ဒီဒေါ်လာကြီးမှာဘလို့တက်နိုင်တော့အသက်ဆုံးဘာဆုံးညာဆုံးလုံနေတယ်ဆိုတော့ညီရဲအချိန်ကိုကဘာမှမစွန့်မဲနဲ့ဟိုပညာထိုင်တင်ရတယ်တော့မှရှက်ဖို့ကောင်းပါအဲ့ဒါကိုရှက်နေတဲ့လူတွေအများကြီးရှိတယ်ကိုပြောချင်တာလေအဲ့တော့အဲ့ဒီအချိန်မှာအဲ့ဒီပညာသင်ရဲ့နည်းလေးအများကြီးတွေမှာမှစစ်ကောင်စီအောက်မှာသွားတင်မှရမယ်ဆိုတဲ့ဟာမျိုးကြတော့ဒီလူငယ်တယောက်ကိုအရှင်းပြောတော့သူ့ရဲ့ဟိုပြောမယ်ဆိုအမှန်တရားဘက်မှာယက်တီခြင်းနဲ့စိတ်ကိုတတ်တတ်လို့သာအညွန့်ချိုးလိုက်တယ်လို့ကိုကတော့ခံစားရတယ်အဲ့ဒါမျိုးအဲ့တော့တေးကြတဲ့စိတ်ချအဲ့ဒီလူငယ်တွေကအညွန့်ချိုးသွားဖို့များတယ်ဘယ်အညွန့်ချိုးရဲဆိုတော့ဟိုတိုးတက်ရင်တိုးတက်မယ်အောင်မြင်အောင်ဒါပေမဲ့ဟိုဘက်ကလူသားဆန်တဲ့အညွန့်ကိုဆိုလို့ကြတာအဲ့တော့တခြားလုပ်ငန်းဝင်တွေမှာကြီးနိုင်ငံချင်းကိစ္စတွေပါတယ်ဒီကောင်ဘာမှဝင်ပါမှာမဟုတ်တော့ဘူးစိတ်ချသူကျင်းပန်းတဲ့ဘက်ကပဲဝင်ပါရင်ပါမယ်ဘယ်တော့မှပြန်ပြီးတော့ဟိုဥစားအာခန်တဲ့ဘက်ကအမှန်တရားဘက်ကရစ်တွေဘက်ကဝင်ပါမှာမဟုတ်ဘူးဘာလို့သူ့ mindset ထဲမှာအဲ့ဒါဝင်သွားတယ်အဲ့တော့ငါမိဘကိုယ်တိုင်ကအာဒီလိုစိတ်ထားမျိုးရှိတဲ့လူတွေငါ့ကိုလည်းဒီလိုလမ်းကြောင်းမျိုးပဲရှောက်ခိုင်းတာအဲ့တော့ဒီလိုအခြေအနေမျိုးထက်ကြုံရင်သိကြတယ်ငါမတရားတဲ့ဘက်ကတွေဝင်ပြီးတော့ကုကံကာကွယ်ပေးဖို့ဆိုတာဘလို့မှဖြစ်နိုင်ကြအကြောင်းဖြစ်တော့အဲ့ဒီအတွက်ရှင်းပြတော့တာတလို့ပဲနေမှာပေါ့အဲ့အဲ့တော့အဲ့မှာတာတလို့နေတဲ့ကောင်တွေများလာတဲ့လူအဖွဲ့စည်းလူပတ်ဝန်းကျင်ကြီးတခုကိုစိတ်ထဲမှာစဉ်းစားကြည့်ပေါ့နော်တော်တော်ကြီးကိုနေချင်စရာမကောင်းတဲ့အနေအထားကြီးဖြစ်လာမှာလေဖြစ်လာမှာဆိုတော့ရှင်းပြတော့မိဘတွေအနေနဲ့ကတော့အလွယ်အလောက်ကြီးမလိုက်တင်ဘူးထင်တယ်အလွယ်လိုက်တယ်အပြင်းတက်တာမျိုးကတော့မဖြစ်စေချင်ဘူးနည်းနည်းအားစိုက်ပြီးတော့ဟိုကိုသားသမီးရဲ့အတူတေချာစူးစမ်းပြီးတော့ရမယ့်ထွက်ပေါက်တွေကိုတော့ရှာကြည့်စေချင်တယ်အာဟိုဘလောက်ပဲကြက်တဲနေတယ်ပဲပြောပြောပေါ့နော်ဟိုတေချာရှာရင်ရှိနေတဲ့ထွက်ပေါက်တွေရှိအောင်မယ်တကယ်လို့လုံးဝခုနမဖြစ်နိုင်ဘူးဆိုတော့ခုနအခုပြောဆိုတစ်ဖက်မှာပြန်ပြီးဘလို့ဖြည့်ဆည်းပေးမယ်ဆိုတဲ့ဟာကိုကိုယ်တိုင်လည်းလုပ်ကိုသားမျိုးလည်းအဲ့ mindset ကိုထည့်ပေးထားပါပေါ့နော်အဲဒါမျိုးတော့အခုဒါနောက်ဆုံးဆိုရင်တော့အခုအိုင်လန်ကြောင့်လည်းယူရင်လည်းယူရပါပေါ့နော်အဲ့ဒါမျိုးပြီးရင်တစ်ဖက်မှာအရှင်းပြောတော့ဒီထက်ကိုထက်ပို့ပြီးအများကြီးပေးဆက်ခဲ့ရတဲ့ပေးဆက်နေတဲ့လူတွေအများကြီးရှိနေသေးတယ်ဆိုတာလည်းဟိုမမေ့စေချင်ဘူးပေါ့နော်အဲ့တော့ဟိုခုနညီကိုကပြောသလိုပေါ့ကျွန်မမတ်ကြတယ်ပြန်ကြော်ကြတယ်ပြန်ပြောသလိုပေါ့ပညာရေးကိုရက်ခိုင်းတာမဟုတ်တာဘယ်သူမှမပညာရေးကိုရက်မခိုင်းဘူးဟုတ်တယ်နော်ကိုတို့ဖြစ်စေချင်တာကဝိုင်းပြီးကြိုးစားစေချင်တာစစ်ကောင်စီကိုအားပေးတယ်လို့ဖြစ်သွားစေမယ်ပညာရေးကိုပဲအခုကတန့်ပါလေပုဂ္ဂလိကအကြောင်းတွေတက်တာတော့ကိုမကောက်ဘူးအဲ့တော့တချို့ကလည်းစကားကတ်သေးတယ်ဟာပုဂ္ဂလိကအကြောင်းတွေလည်းအစိုးရကိုစစ်ကောင်စီကိုအခွန်ဆောင်ရတာပဲလေအဲ့အကြောင်းတွေလည်းမတက်ခိုင်းနေဆိုတော့အဲ့ဒါတော့ပွင့်လင်းပြီးတော့ပစ္စည်းမဲ့ဒေါ်လာတွေရှောက်ပြီးပါလားအဲ့ဒါအဲ့တော့ဘာလို့အခွန်ဆောင်တိုင်းသာရှောင်ကြစရီဆိုမစ်ဖုန်းလည်းမသုံးနဲ့တော့ဟုတ်လားလျှက်စင်ဘီလည်းမသုံးနဲ့တော့ဟုတ်လားနောက်ဆုံးကလမ်းပေါ်မှာဟိုလမ်းကိုရှောက်နေတယ်တော့လမ်းကိုဆောင်နေရမှာပြောနေတာအဲ့တော့အခွန်ဆောင်တွေကတော့တက်တက်နေတော့ပုဂ္ဂလိကအကြောင်းတွေကမတက်နေတော့ဆိုတာမျိုးအကောဝရုံးသိဟိုတိမ့်ကြုံရိုက်လို့တော့မရဘူးသူမိဘကသူ့အတူရှေ့မှာကြိုးစားကလေးသူမိဘပတ်စံရှိလို့ဒီကလေးကပုဂ္ဂလိကအကြောင်းတက်နိုင်တာမတက်နိုင်ဘူးတက်ပဲဟိုစေကောင်စီကြောင်းဓာတ်ရိုက်မဟုတ်သေးမစိုးပဲဟိုပြောရမှာပဲပေါ့နော်ဟိုအားရနာတယ်မတက်နိုင်ဘူးဟိုပတ်ဆက်ရှိရလူနဲ့ပတ်ဆက်မရှိရလူဆိုတာဒီခေတ်မှာခွဲပြားတာဟိုအရင်ကလေးကခွဲပြားနေပြီလားအဲ့ဒါကြီးသွားပြီးပစ္စည်းမဲ့ဒေါ်လာနဲ့တော့အကုန်လုံးရှောက်ပြီးတော့ငါမတက်ရရင်မင်းတို့လည်းမတက်ရဘူးဆိုတဲ့ပုံစံမျိုးနဲ့တော့ရှောက်မရမ်းနဲ့ပေါ့ကွာအခုတချို့ကလည်းအဲ့လိုရမ်းနေတာရှိတယ်ပေါ့နော်ခင်ဗျားတို့ကပုဂ္ဂလိကအကြောင်းတက်တဲ့လူကိုနိုင်ငံသားထွက်တဲ့လူတွေကြတော့အပြစ်မတင်ဘူး။အဲကျုပ်တို့လိုစစ်ကောင်စီကြောင်တက်တဲ့လူကိုကြတော့မှအပြစ်တင်နေဆိုတာမတူဘူးလေ။စစ်ကောင်စီကြောင်ကိုတက်လိုက်တာစစ်ကောင်စီကိုထောက်ခံတယ်ဆိုရဲဆိုဓာတ်ရိုက်နေပါသွားပြီးတော့တက်ရောက်မှုရှိတယ်။ဟိုကောင်တွေကြတော့ဓာတ်ရိုက်တော့တက်ရောက်မှုမရှိဘူး။အာသူတို့တက်လိုက်တော့တခြားလမ်းကိုရွေးတယ်ဆိုတဲ့သဘောမျိုးရှိသေးတာ။ဒါလည်းကို
ဟိုညီမမေးဖြစ်သေးပေမဲ့ကိုကျောင်းလို့ထည့်ကြတာဟိုမတူဘူးဆိုတဲ့ကိစ္စပေါ့နော်အဲ့ဒါမျိုးရသလောက်ကိုတော့ဟိုဖောက်ထွက်ဖို့ရှောင်ထွက်ဖို့အဲ့ဒါကိုကိုတော့ဟိုစဉ်းစားရမှာပေါ့နော်နောက်ဆုံးကတချို့လူငယ်တွေဆိုရှိရငရွတ်တွေပေါ့နော်အဲ့လိုလူငယ်တွေရှိနိုင်တယ်လို့အကိုထင်တယ်ပေါ့နော်ဘာလို့အကိုသတိထားမိတာကိန်းကနန်းတော့အကိုတေချာတော့ပြန်မမှတ်မိဘူးဟိုနောက်မှပြန်ပြီးအတိကျတော့ဟောပြောပေါ့နော်ဒီ20တန်းဖြည့်တာ3,000ထားပါလို့စမ်းသိပေါ့နော်အဲ့လိုမျိုးမှာမှဟိုကြတဲ့လူက2000လား3000လားမသိဘူးရှိတယ်ဆိုတော့ကြာအဲ့တော့အဲ့မှာစိတ်ဝင်စားဖို့ကောင်းတာကဘာလဲဆိုတော့ဂုံလူတွေလမ်းပြန်အောင်ထွက်တာကွာဒီနှစ်ကလေအဲ့လိုမျိုးပြီးလို့ပဲအောင်ချက်ကလည်းပက်ပက်ဆက်ဆက်တွေကောင်းတာအဲ့တော့အဲ့လိုဂုံလူတွေလမ်းပြန်အောင်ထွက်အောင်ချက်တွေပက်ပက်ဆက်ကောင်းနေတဲ့အချိန်မှာဒီလူ2000လောက်ကြတယ်ဆိုတော့ကိုပွင့်လင်းပြောလက်မခံနိုင်ဘူးအဲ့တော့ဖြစ်နိုင်ခြေအရှိတုံးကဘာလဲဆိုတော့မိဘကဟိုပြောလို့လွန်ဆန်တယ်လို့သွားဖြည့်ပြီးတော့မှဆောင်ရွက်ကုန်များလှုပ်ချင်တယ်လို့များလှုပ်ချခဲ့ကြလားမသိဘူးပေါ့နော်အဲ့လူငယ်2000လောက်များရှိမလားတော့ကိုစဉ်းစားမိရပေါ့နော်နောက်ဆုံးပြောချင်တာအကောလူငယ်တွေမြောက်ပြည့်တယ်ပဲပြောပြောအဲ့လူကကင်ချပလိုက်တော့ဒါကြောင့်အကူတို့ဟိုမနိုင်ကောင်းနိုင်ကောင်းပေါ့နော်ဒါမဲ့အကူလူငယ်ဘဝတော့လည်းအကူမိဘတွေကိုအတိုင်းအတာတစ်ခုတန်းကျင်ကြတဲ့အတန်ဝေးဝမ်းကြောင်းရွေးချယ်မှုပိုင်းပါပေါ့နော်စမ်းကျင်ကြတဲ့အကူတင်မောလိုက်တာကိုရက်ပြီးကိုလှုပ်ချင်တာကိုလှုပ်တာဟုတ်အဲ့တော့အဲ့အချိန်မှာကိုအမြဲတမ်းအားယူဖို့အနေနဲ့ပြန်တွေးရတဲ့ဇာတ်ကောင်းရှိရဲ့အဲ့ဒါကဘာလဲဆိုတော့လူတိုင်းသာမိဘဇာတ်နားထောင်မယ်ဆိုရင်ငါတို့ဘုရားဘာသာတွေမှာဖူးစရာဖရားတော်ရှိမှာမဟုတ်ဘူးဆိုတဲ့ဇာတ်ပေါ့။ဘာလို့သေတရမင်းသားမိဘဇာတ်နားမထောင်လို့ဖရားဖြစ်သွားတာ။မိဘဇာတ်နားထောင်ရင်သူစကြဝဠာမင်းအဆင့်လောက်ပဲလူကောင်းချေတော့ဖြစ်မှာပေါ့နော်။အဲ့ဒါဆိုလိုချင်တာမိဘအမြဲတမ်းမမှန်နိုင်ဘူး။မီအဲ့တော့အဲ့ဒီအချိန်မှာကိုကကိုယုံကြည်မှုတစ်ခုရှိနေကိုဟာကိုခံခံပုံမှာရှိနေတယ်ဆိုတော့လိုရရင်မိဘကိုဓာတ်ရိုက်မလွန်ဆန်နိုင်ခုနကနေနေတာလွန်ဆန်တော့စောင်းဝဲဖြည့်မလားအေးသွားဖြည့်လိုက်တော့ပြင်ချစ်ချခဲ့ဘာလို့သိတာမလဲတော့တယ်မှာကြားတယ်ပေါ့အေးပေါ့မတတ်နိုင်ကြားတယ်နော်ဒါရှင်းပြတော့လူငယ်တွေမှာတကယ်လို့လှုပ်ချင်စိတ်ရှိသေးတယ်ဆိုတော့ကိုကအဲ့လိုစဉ်းစားသေးတယ်ဒါပေမဲ့တစ်ဖက်မှာပညာရေးကိုမကြည့်ရပညာရေးကိုလုံးဝရက်စရာမရှိဘူးတတ်တူရွယ်တူတွေအဲဒါမှမဟုတ်ကိုယ့်ထက်နည်းနည်းကြီးရဲ့လူတွေဘယ်လိုလေ့လာနေလဲဘာတွေလုပ်နေလဲဘယ်လိုပုံစံနေနဲ့ဒီကလာမှာပတ်ဆိုင်ရှာတာလှုပ်ရှားတာလည်းခတ်ပါလေရင်ထက်ဆိုင်ဒါပေမဲ့အဲ့ခတ်တဲ့ကြားတွေကလည်းရအောင်လဲပတ်နေကြသေးတာပဲအဲ့အဲ့ဟာကိုရသလောက်ကိုစူးစမ်းပြီးတော့လိုက်လေလာပေါ့အဲတစ်ဖက်မှာပတ်ဆိုင်ရမယ့်အလုပ်ကိုဝါနာပါတဲ့အလုပ်ပြီးရင်လူအဖွဲ့အစည်းနဲ့ပတ်သက်လို့ဖြစ်တဲ့နယ်လို့ကိုခံစားရတဲ့အလုပ်ပေါ့နော်အဲ့အဲ့သုံးခုလုံးပေါင်းဆက်သွားရင်တော့ကောင်းတာပေါ့ဒါပေမဲ့မပေါင်းဆက်နိုင်သေးရင်တော့လေပတ်ဆိုင်ရရှင်ကိုပတ်ဆိုင်နောက်ကိုလိုက်ရမှာပဲအဲပြီးတော့မှကိုဝါနာပါတာကိုအချိန်ပိုင်းတွဲလို့ပေါ့ပြီးတော့မှလူအဖွဲ့အစည်းတွေကိုဗာပြန်လုပ်ပေးကြတယ်ဆိုတော့အချိန်ပိုင်းတွဲလို့နော်အဲဒီလိုပုံစံနဲ့တော့ဟိုတော့မပြင်ဆင်ရမှာပဲပေါ့နော်အဲ့ဒါအဲ့တော့အကောကတော့ဟိုအကြံပေးကြတယ်ပဲပြောပြောအားပေးကြတာပဲပြောပြောမိဘစကားကြီးပဲတဲ့တရားရကိုင်းတော့နားထောင်စရာမလိုပါဘူးမင်းတို့ဥပမာသမီးစားကိစ္စမိဘစကားအပြည့်ဘသူကနားထောင်ဟုတ်တယ်မလားဟုတ်နော်ကလပ်သွားမယ်ပါတီတက်မယ်ဟုတ်နော်ဟိုစက်တိတ်တောက်မယ်ဖဲရိုက်မယ်နောက်ဆုံးကြီးစားနဲ့သွားအိတ်မယ်အဲ့ဒီကိစ္စတွေမှာမိဘစကားနားထောင်လို့လားဟုတ်တယ်မလားအဲ့ဒါတွေကိုနားမထောင်မယ်နဲ့လာပြီးကြောင်းတက်မဲ့ကိစ္စမှာကျွန်တော်တို့ကမိဘစကားနားထောင်လိုက်ရပါတယ်ဆိုတော့မင်းငါတို့ဂျင်းတော့လောက်တယ်နော်တော်နေတာဒီကေအကောပွင့်နေတယ်တော်နေတာကွာမင်းတို့ဖောက်ထွက်ခြင်းရအောင်ဖောက်ထွက်လို့ရတယ်ဖောက်ထွက်ခြင်းနဲ့ဟိုင်ကြမင်းတို့ရအောင်ဖောက်ထွက်ထားရအဲ့ဒါဒီကိစ္စကတော့ကျွန်တော်တို့မဖောက်ထွက်နိုင်ပါလို့ဆိုရင်တော့အကောတော့ပွင့်နေပြီးတော့စင်ကြေးပေးရလို့ထင်တယ်တချို့ဟာကြီးပေါ့နော်အဲတချို့လူငယ်ကြီးကတော့ချွင်းကြတော့ရှိပါရှိပါပေါ့နော်အဲရတဲ့တော့ဖောက်ထွက်ပြီးတော့တောင်းခံကြသေးရှိရင်တောင်းခံထားကြပါဦးလို့ပဲကိုတော့ကြံပေးတယ်နော်ဟုတ်ကဲ့ပါနောက်ဆုံးအနေနဲ့ကတော့ကျွန်တော်ကတော့ဗောနော်ဒီ CDN လောက်တဲ့ចောင်းသားတွေပဲဖြစ် CDN ဝန်ထမ်းတွေပဲဖြစ်အားလုံးကကျွန်တော်တော်လှန်ရေးအတွက်ထောက်ပံ့ဖြစ်စေတဲ့လူတွေဗောနော်အဲ့တော့ကျွန်တော်ကတော့ဒီလူငယ်တွေနေနဲ့ဒီလိုမျိုးလောက်တာကိုလေးစားတယ်ပြီးတော့ဟိုဝမ်းသာတယ်ဗောနော်ဒီကျွန်တော်တို့ဘက်မှာအားလုံးတော်လှန်ရေးဘက်မှာတစုတစည်းတည်းရှိနေရမျိုးခံစားရတယ်ဗောနော်အဲ့တော့အဲ့လိုလူငယ်တွေအတွက်အခုအနေနဲ့ရောတခြားဘာတွေများဖြစ်ဆွဲပြီးတော့ပြောခြင်းနေလဲအခုအဲ့တော့ကိုရှေ့မှာပြောရတာတော်တော်များနေပေါ့နော်များနေဆိုတော့အဓိကတစ်ခုပဲအပိတ်ပြောနေတာက CDN လှုပ်ရှားမှုပေါ့နော်ပညာရေး CDN ပဲဖြစ်ဝန်ထမ်း CDN ပဲဖြစ်ဖြစ်အဲ့ဒါဒီတကယ်တမ်းမှာအဲ့လောက်ကြီးအကျိုးမရှိခဲ့ဘူးဆိုတော့လေတံမျိုးတချို့ပြန်ပြောနေကြတာရှိတယ်။ဒါပါဆို CDN လှုပ်ဟိုဝန်ထမ်းတွေဆိုလဲ CDN အပြည့်ကြီးတော့ပါမလားဘူးပေါ့နော်။အဆိုးရရန်နေရာကြီးတစ်ခုလုံးရက်သွားတဲ့အဆင်တော့ဖြစ်မလားဘူး။အဲ့လိုပဲကြောင်းဆိုလဲတက်နေတဲ့လူကတော့တက်နေတာပဲပေါ့နော်။နောက်ကျသွားတာပဲဖတ်တင်နေ။အဲစားပဲဒါမျိုးတွေပြောလာကြတာရှိတယ်။အပြင်တစ်ဖက်မှာကိုရ CDN နဲ့ကိုယ်မပြီးွားရပြီးလက်နက်ကင်လမ်းရောင်းအောင်ဈေးလိုက်ရတယ်။ဈေးလိုက်ရတဲ့အဲ့ချိန်မှာလက်နက်ကင်နာတွေလုံနေပြီပဲ CDN တွေမလိုတော့ဘူးဆိုတာမျိုးပေါ့နော်။လက်နက်ကင်နာတွေလုံနေပြီပဲ CDN တွေကတိတ်တော့မလိုတော့ဘူးဆိုတဲ့ပုံစံမျိုးတွေလော်ပြီးလောက်ကြတာရှိရပေါ့နော်။ရှင်းရအဲ့ချိန်မှာအကွာသတိပေးနေတာကဘာလဲဆိုတော့ CDN ကလုံးဝမလုပ်ခဲ့ရင်ဆိုတာမျိုးကြောင်းပြန်ပြန်စင်တာ။အဲ့ကြမ်းမှာသူရှင်းပြောတော့ဒီဟာရဲ့အားကောင်းမှုကိုပို့ပြီးတော့တည်တာ။ဒါ CDN ဆိုတော့အဲ့ဒီကလုံးဝမရှိခင်တေးကြတယ်။အခုတို့ဒီလက်နက်ကင်မဲ့လူတွေဒီလက်နက်ကင်ဖို့ကိုတော့သူတော်တော်လေးချိန်လိုက်။ဘာလို့လက်နက်ကင်နေဆိုအသက်ဆုံးအောင်ပါလေ။အသက်ဆုံးမဲ့အချိန်မှာသူကအနည်းနဲ့အများတော့ဟိုဘယ်သူမှယူဆောင်မှုရောင်းနေထားမစုံ
ဟုတ်လားငါတို့စွန့်ပြီးတော့လုပ်တဲ့အချိန်မှာငါတို့ဟိုထောက်ခံအားပေးမဲ့လူတွေရှိကောရှိပါမလားဆိုတော့သူတို့တွတ်တော့အတိုင်းအတာသူတို့တွတ်ပါတယ်အဲ့တော့အဲ့ဒီအချိန်မှာဟာရှေ့မှာ CDN လောက်ထားတဲ့လူတွေရှိတယ်ဟုတ်လားအဲ့ CDN လောက်ထားတဲ့လူတွေကိုမှတခဲနဲ့ထောက်ပံ့အားပေးခဲ့ကြတဲ့ပြည်သူတွေရှိတယ်အဲ့တော့အဲ့ပြည်သူတွေဒီငါတို့ဒီလိုမျိုးလက်နက်ကင်တော်တွေလုပ်တဲ့အခါမှာငါတို့ကိုလည်းထောက်ပံ့အားပေးမှာပဲဆိုတဲ့စိတ်ပြီးသူတို့ပေါ်မှာခွန်အားတရတော့ဖြစ်ကိုဖြစ်စီတယ်ကွာဟုတ်လားလုံးဝမဖြစ်မနေမို့လို့ဟိုပြောမှဆိုခုခံဖို့ချက်ချင်းကောက်ကင်လိုက်ရတာတသက်မျိုးပါတပိုင်းအဲ့လိုမျိုးပဲတဲ့တတိယပြင်ဆင်ပြီးစစ်တင်တဲ့တကူတကသွားတက်ဟုတ်တယ်မလားဒီလိုမျိုးလောက်ဖို့ဆိုရင်တေးကြရတော့အဲ့ဒါတွေကထဲတွက်တော့သွားမှာအဲ့ဒါအဲ့တော့ပြောချင်တာအဲ့လူတွေအတွက်ကိုယ်ကစိတ်သက်ကွန်ဝါးကြီးအများကြီးဖြစ်ခဲ့တယ်ဒါကတပိုင်းတနက်ကန်ဒေါ်လာကြီးမှာသွားပြီးတော့ရိုးသားမှုရှိတယ်ဆိုတော့တစ်ခါမှကျတော့စိုးကျိုးလဲတဲ့အောင်မှုရှိတယ်ဘာကြောင့်လဲဆိုတော့အဲ့လိုလက်နက်ကန်ဒေါ်လာကြီးဖြစ်သွားတဲ့အတွက် CDN တွေပေါ်မှာအကုန်လုံးဒီငွေကြီးရထောက်ပံ့မှာအားမှာနေသွားတယ်ဟုတ်နော်ဒါဆိုအကိုရုကိုရိုင်းအစားရင်ငယ်ပြောခဲ့ကွာ CDN အနည်းဆုံး5ရောက်လောက်ကိုငါတင်ကျွေးထားမှာဟုတ်နော်ကျွေးလဲကျွေးနိုင်တယ်နော်အဲ့တော့ဝရမ်းမှာအထုတ်မခံရသေးရမသိဘူးလေထုတ်မယ်လို့အဲ့ဒါပြောရုံနဲ့ထုတ်မယ်တော့ပြန်သိတယ်ဟုတ်လားအဲ့တော့ကိုလို့ကိုလုံးနေနဲ့ကိုကျွေးခြင်းနဲ့လို့တမင်းကျွေးရတယ်ကွာဘာစောက်ကျူးဆိုင်စရာတင်တယ်အဲ့လိုတော့ပဲအခုတွေးခဲ့တာဟုတ်အဲ့တော့ဟိုစဉ်းစားရရှင်းရှင်းလေးပဲကွာအလုံးမလုံးရှင်းလို့မလုံးတာမင်းတို့မကြိုက်လို့မလုံးတာရှင်းရှင်းလေးပဲဒါကိုဘာမှအရေးယူတာတွေပါတယ်ဘယ်လောက်ဒီပြင်းထန်လုံးမယ်လို့အခုကနိုင်ငံရေးပါမဝတော့မနဲ့ဘူးပေါ့နော်အဲ့ဒါလေအဲ့တော့အဲ့တော့ကတော့အဲ့လိုတွေးခဲ့ရအောင်ဒါမှတကယ်ကျွေးနိုင်လားလဲကျွေးလဲကျွေးနိုင်ဒါပေမဲ့ပြဿနာကအခုဒီအချိန်မှာကျွေးနိုင်လားလို့မကျွေးနိုင်ဘူး။ဘာလို့မကျွေးနိုင်တော့လဲ။ခဏပြောရဲလက်နက်ကင်ဒေါ်လာကြီးပေါ်လာတယ်။ပြီးရင်ဒေတာအသေးသေးမှာစစ်ပေးဆောင်တွေအများကြီးထွက်ဖြစ်လာတယ်။အဲ့တော့အဲ့ဒီဟာတွေကပို့ပြီးအရေးကြီးနေတဲ့အတွက်အခုက CDN တွေကိုတိုက်ရိုက်ထောက်ပံ့နိုင်တဲ့ဒါအနေသွားတယ်။အဲ့တော့အဲ့ဒီအချိန်မှာတချို့ကဘာဖြစ်လာလဲဆိုတော့မင်းတို့ဘယ်သူမှလည်းထောက်ပံ့တာမဟုတ်ဘူး။မင်းတို့အကုန်လုံးပစ်ထားလိုက်ပြီဆိုတဲ့လေတံမျိုးနဲ့ CDN ကိုထပ်ပြီးတော့ဖျက်ဆီးဖို့ကြိုးစားကြတာပေါ့နော်။အခုအမြင်ကတော့အဘာလို့ကြိုးစားလဲဆိုတော့ရှင်းတယ်။အခုအချိန်ထိကြံနေသေးတဲ့ CDN တွေသည်ပြည်တွင်းကတော့ကိုရုအချင်းချင်းကသဘောပေါက်ပြီလားဟောနော်စေကောင်စီရဲ့လုပ်ရက်တွေကိုမခံနိုင်တဲ့လူတွေအများကြီးရှိသေးတယ်ဆိုတော့ပြည်တွင်းကသဘောပေါက်ပြီလားကိုနိုင်ငံသားအချင်းချင်းဒါပေမဲ့ပြည်ပနိုင်ငံတွေကရုပ်တရက်ကြည့်လိုက်ရင်ချက်ချင်းသဘောမပေါက်နိုင်တာရှိဟောနော်ဥပမာဆိုရှယ်မီဒီယာကြီးကိုရုပ်တရက်ကြည့်လိုက်ဟောနော်ပျော်နေတဲ့ဆိုရှယ်မီဒီယာအုပ်စုကြီးရှိနေပြီဒါလေမြန်မာတွေကမဟဲ့မင်းတို့မြန်မာတွေအစ်စစ်တာယာနေပြီလားပေါ့ရုပ်တရက်ကြည့်ဟောနော်အဲ့လိုပဲရန်ကုန်မှာရှိတဲ့မြို့ကြီးပြတွေနော်ဟိုဥစားရန်ကုန်မန်းလေးလိုနေရာမျိုးတွေတခြားမြို့ကြီးပြကြီးတွေစီကားတဲ့နေရာတွေအဲ့လိုမျိုးတွေရှိနေရှိတော့အဲ့ဒါတွေကိုသာရုပ်တရက်ကြည့်လိုက်ရင်ဟာမင်းတို့ပုံမှန်ဖြစ်သွားပြီလို့အဲ့အချိန်မှာအကူတို့ထုတ်ပြတဲ့ show ကပါလဲဆိုတော့တစ်ဖက်မှာလက်နက်ကင်ဒေါ်လာကြီးတွေ့တာဒါရှိနေတယ်။ဒါပေမဲ့လက်နက်ကင်ဒေါ်လာကြီးမှလည်းတစ်ဖက်မှာကြည့်ရင်လက်နက်ကင်ဓာတ်ရတတ်တတ်နဲ့အကူကဟိုမတရားမှုကိုဒေါ်လာပါတယ်လို့ပြောလို့မရဘူး။ဟုတ်လား။တခြားအကျိုးစီးပွားတော့လက်နက်ကင်ဓာတ်တွေပါလေရှိရင်လည်းရှိတတ်တာ။အဲ့တော့အဲ့အချိန်မှာအဲ့ဒါထောက်เสียဖြစ်လာနိုင်တယ်။ဒါပေမဲ့တစ်ဖက်မှာခုနကပြောတဲ့စစ်ကောင်စီရဲ့ပညာရေးကိုအယုံကြည်မရှိလို့စစ်ကောင်စီကိုအယုံကြည်မရှိလို့တွက်လာအကြောင်းမတတ်တဲ့အုပ်စုကြီးတင်နေတာဟိုကလေးအုပ်စုဘယ်လောက်ရှိလဲ။လူငယ်အုပ်စုဘယ်လောက်ရှိလဲ။အဲ့လိုပဲစစ်ကောင်စီရဲ့အုပ်ချုပ်မှုကိုလုံးဝလက်မခံနိုင်လို့ခုချိန်ထိအလုပ်ငန်းဝင်ကိုပြန်မဝင်မဲနဲ့အာတက်ဆိုင်ရာနေရာတွေမှာရတဲ့နေရာကနေပြီးတော့ဆက်ပြီးတော့ဂျာပြည်သူအကျိုးဆက်ပြီးတော့ဆောင်ရွက်နေတယ်။လုံးဝမလုံနိုင်အောင်ကခုချိန်ထိခေါင်းကုန်မခံမဲနဲ့ဆက်သွားနေတဲ့ဝန်ထမ်းအင်အားစုကြီးဘယ်လောက်ရှိ။အဓာကြီးတွေကိုပြလိုက်ခြင်းအဖြစ်ရှင်းပြောတော့နိုင်ငံကလက်မခံခြင်းလည်းမရပြောချင်တာ။အဲ့တော့ပြောချင်တာအခုဒီအကိုတို့ညီညာရှင်းပြောတာနိုင်ငံကခုချိန်ထိတည်းရထုတ်ရှိုးလို့ရတယ်။အဲ့တော့အဲ့လိုပဲအဲ့ဒါနဲ့ဆက်ဆက်ပြီးပြောရရင်တချို့ဒေသတွေမှာခုချိန်ထိဆန္ဒပြအဲ့ညမှာတချို့လူပိန်းတွေရှိတယ်။လက်နက်ကင်တော်လေးတော်လုံးနေပြီ။ဆန္ဒကဘာလို့ပြနေသေးလဲ။လူသေးလို့လား။ဘာလို့ပြလဲဆိုခုနကြောင့်ပြအရှင်းပြောတာ။ဆန္ဒပြနေသေးတယ်။ဘာလို့လဲ။လက်နက်ကင်တော်လေးတခုလည်းမဟုတ်ဘူး။လက်နက်မကန်နိုင်အောင်မှငါတို့ကတခြားနည်းနဲ့တော်လန်နေတဲ့အုပ်စုကြီးတွေရှိတယ်။တော်လန်နေကြတာတွေရှိတယ်ဆိုတော့ပြည်သူအင်အားကိုပြဖို့လေ။အဲ့တော့ CDN တွေရှင်းပြောရင်ဒါကိုပြတာ။အဲ့ဒီအရှင်းပြောတဲ့ CDN က short လိုက်လို့မရသေးဘူး။မ short တင်သေးဘူးပေါ့နော်။တန်းတိုင်းတော့ကိုယ်ကတောင်းခံထားမယ်။ဟိုကတခုလိုလေ။ဟုတ်ထည့်ပြောရရင်အခုတို့ click တွေပါတယ်ဆိုတော့အဲ့လိုပဲလေ click တယ်ဆိုတာလဲရှင်းပြောတော့ digital နီးနဲ့ဆန္ဒပြတာပဲဆန္ဒပြတယ်လို့ခံယူဖို့လိုတယ်ပတ်စံရှာတာသက်ဖို့ပတ်စံရတာကောင်းတယ်ဒါဘေးပိုပြီးရလာတဲ့ effect ပေါ့နော်ဒါပတ်စံမရရင်တော့မှဒါဒီဆန္ဒပြနေတယ်ဆိုတော့စိတ်နဲ့လှုပ်နေတယ်ပိုပြီးတော့ကိုယ်ကအတိတ်ပဲရှိရလို့ကိုယ်ကခံစားရတာပေါ့နော်အဲ့ဒါအဲ့ဒါပြောချင်တာကဘာလဲဆိုတော့ကိုလှုပ်ခဲ့တဲ့အလုပ်တစ်ခုအာဟိုကိုယ့်ရဲ့ဟိုတက်ရောက်မှုကိုယ့်ရဲ့အဓိကရည်ရွယ်ချက်ကိုတော့ကောင်းကောင်းသိတင်တယ်လို့ကိုယ်ထင်တယ်သူများရောင်လို့ရောင်ခဲ့တဲ့လူတွေကတော့စိတ်ရရင်ရရင်ပေါ့နော်အဲ့တော့သူများရောက်လို့ရောင်ခဲ့လို့မဟုတ်ဘူးဆိုရင်ကတော့စိတ်ရင်ကြအကြောင်းမရှိဘူး။ဒါပေမဲ့အဲ့လိုလူတွေတောင်မှခုနကလို့နှဲ့ပါများတော့နည်းနည်းလေးနှဲ့ကျင်လာတယ်ဆိုရင်ဘောရောပြန်တွေးစီတယ်။ပြန်တွေးတယ်နဲ့ခုနကဆို CDN သားမရှိခဲ့ရင်အဲဘယ်လိုဖြစ်မလဲ။အဲ့လိုပဲနိုင်ငံတကာကနေမေးခွန်းထုတ်လာခဲ့ CDN လူတိုင်းသားကြီးကပျောက်သွားရင်အဖြေကဘာဖြစ်နေမလဲ။ဟုတ်တယ်။ဥပမာအိုကောင်တွေကမျိုးစုံပြောလို့ရတယ်။ဟုတ်နော်။အာဒီကောင်တွေမမဟုတ်ဒီနေမီဒေတာကိုဆိုးမိုးပြီးတော့အဲ့ဒီဒေတာကတော့ဘောရောတင်စားတာတွေလိုချင်လို့အဲ့ဒီဒေတာကအကွန်အကောက်တွေလိုချင်လို့ဒီကောင်တွေတမင်သက်သက်တပုံထနေတာ။ဒီလိုမျိုးတွေပြောလို့ရတာပေါ့။အဲ့တော့ကိုဘက်ကပြောစရာရှိသွားအဲ့တော့အခုကအဲ့လိုမဟုတ်ဘူးဒီကောင်တွေရဲ့မတရားမှုတွေကိုကိုကငုံမခံတဲ့လူတိုင်းသားကြီးကတနိုင်ငံလုံးအတိုင်းအတာတစ်ခုမှာလက်နက်မကင်နိုင်တဲ့လူတွေတောင်မှပါဝင်နေတယ်အများကြီးရှိနေတယ်ဆိုတာကိုပြဖို့တော့ကိုက CDN ကလိုဘူးလို့နေသေးတယ်အဲ့အတွက်လုတ်ပြီးနေတဲ့လူတွေကိုလည်းကိုကကျေးဇူးတင်တယ်မလုတ်ပါနဲ့တော့ဆိုပြီးဂျင်းလာတဲ့လူတွေကတော့
fuck off ကွာလာပြီးဘလိုက်ထဲရရောက်နော်အဲ့တော့အဲ့လူတွေစကားကိုတိတ်ပြီးတော့နားမယောင်မိဘူးလို့လိုမယ်လို့ပြောတော့ဖြတ်ပြီးတော့တတိပေးချင်တယ်